มูลานัพยาติสานะคุลิคุเอวาอิงาเสนปาพยาคุญาณิโทวะเอสะพยามูลาโอตุวะนิกาลาตุพยาชิยานะเสอิชิตเวโกกะเวจะมะวิเสกาดีตันตะมะโวจังดีพอกยังขันธะมัสสะภุญญีติเวญญีนาอินขันธามะเมสสินานาพยาโกเสอเสอันะอันะอะยะลาฤทธิยายันฤทธิยาญีญีจาสิอันติสาสิยะนะမိမိတို့ခန္ဓာကိုယ်အရိယာပုဂ္ဂလိမြတ်စွာထိုင်ပြီးတော့အာယုန်တစ်ပါးစိတ်မသွာစီပဲနဲ့တရားတော်ကိုနာယူနိုင်ရပါပြီ။တရားတော်နာကြွရောက်လာကြသောယောဂီသူတော်စင်များအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံစွာနဲ့
Uzeno hobyo bjata me desa de yam yago. Nale na nain jabazi. Nare daile ti jabazi. Tire daile di bawa di kanda mason jagi. Kodo ka ko lesa de ao. Jinjan jogo guamya antok nain jabazi. Luk si uzwa. Mitta pota bilaipare, no? Tessa diyaro dugu hoja ya nai. Tessa liba mya diyaro dugu siyamaku tayambu nyandom yapche. Kurodai achuin me toduin dimyin aumyin omu bji. Tadawa winiya abaundu a. Tessa yi i amyay sido dugu. Taijuido mu vitado. Maha Garuna Roshin Bodham Miaswa Phyashin Guru Miaji I Gondo Jizu Do Miaswa Phyashin Guru Miaji Gaungzwa Hoja Soma Do Muge Yui Soma Do Mudi Adai Laina Jin Saundo Bogo Abaundo A Jin Saunduru Aliyao Akamalindo Ajo Jizu Aturo Go Bizi Dado Jaman diyaro miyadu i gondo jizu do. Miaswa biyashin guru miyaji i asau ama dama ditana do du a. Yani nebao natao ngaya chausen nakune dain dain. Adon shi di dan kai miye ao. Asin aset tain tain sao shao do mula ja gondo. Tanggam tanggaro miya abao no i gondo jizu do ni dagwa. Uzen a, idis a liba miyadiyya rodo gu, kurain le na chati shi nai ao, yogi abandura gaundu a le, yakhu kedu tapam jan le, khobyo nyon cha piyata nai ao, nipi lamja donten soma bido muge jato, pavadabhadu kwelo anisa yautwa keja bjipshato, muidapha gen jizu shinji ne, Muitami gen jesu shenji do yi gong jesu. Siyadakim shito muto jesu ro shen ega maha pandita. Mogo siyaro phyaji yi. Tila gong, tamari gong, penya gong do a. Puzo do apshen lagao, jesu sato apshen lagao. Uzi miyamao do yani diyana jwayao laja do. Tantara yi suido miyuro abaundo a. Jizu sato anine hoja dhwame dhamma dhidana ya dhamma bhujani ya dhamma dhana kaungmu nebhansu nalutadu khosido. Okay, uzenu dhura gaunu dhari diya ho diya na diya alu dho masajya ghe. Diya Panshin Pshito Mudo Miaswa Pshin Guru Miaji Apuzo Do Apshin Uzinga Genga Walu Tezu Maga Bueno Mudo Aja Do Miaswa Pshin Dain Pshin Dain Hoja Soma Ade Owa Da Padi Mau Titana Do Pshin Puzo Vame Durgarama Alunga Leo Chi Ayong Yubiro Ngaru Di Pshin Dain Oja Ado Soma Owa Da Gatago Ngaru nane sasajya na puzo gwen yabhi luk dalo nalong tuen biro na yu puzo jaya ao. Namo dada bhagavato arahato dhamma dhambo dada taba bhapada akaranam kudalada uba dhambada. Tasaida bariyo dhabanam idam bhogdana dadanam. Khandi paramam dhapodideka nevanam paramam varandi bhogda. Nahi babasido barubhagadi na tamano hodi paramvihetayando. Anubha vado, anubha gado, padi maukhi sa dhamvaro. Madinyudasa badadamem,
Pantin sa dayanatanam Adi saidi sa ayoga Idam buddha na tadanam Awada badi mauki ekadaro Yisa buddha adidasa Yisa buddha anagada Peso bana sa yi buddha Tabi wanda mi di aham Tababada alonzono akudogo Yam akaranam Achim apyu chenjindhi lagau Kudalata kudogo Ya upadambada Achim jisong si jindhi lagau Yam ta sita pariyodabanam Achim mimi seiko Phyu sin si jindhi lagau Ati shi yi Ita yi aso ma baundo di Bhauta nam puenta mu bhija gongta Shinta bhauta mya swaphaya shinto yi Tata nam chiswata aso amato di Titekha tikhanjin huso ato Khanti khanti tikhanjin khanti di Paramam yato Tapo achindi Nibhanam Kileta ma nye ejin nibhango Paramam ya ihuye Bhaudam ya swaphaya shindo di Varanti horomu jagong i Parupa gadi Turava atago tapshali shido du di Pabbasi do Yaham yidi Vam yato achengo chintong dhu di Na hi ho ti sinzim apche Parandura bhago Vihe chayanto Ko sai pimpan au Nyimpan nisale shido dhu di Tamano Buddha i dhavjita dhavakam yidi Vā sainalau nye e chanda du di Nā ho di mapche Anubha vādo Maso swe make ye jindhi lagau Anubha gādo Manyinze manise jindhi lagau Pāti maukhi Ajimu pshita Kāya vazi mano Tongli dho tīlāru nai Tāvaro sa kāngzwa saunzi jindhi lagau Pada dhamme swamvozin i Maddin yuta sa adayashi godi di i apshiddi lagau Pandin sa dayanatanam Sanyaya apshiddo niya chau nai ne jindhi lagau Adi saide Saiko aso ya jindi hudo Adi saita taikha bada nai Ayoga sa long labhyu jindi lagau Ati shi yi Ita yi aso ma baundo di Bhauta nam puenta mu bhija gongta Shinta bhauta mya swaphaya shinto yi Tata nam chiswata aso amato di Avada pati maukhe Iovada pati maukhe Dhanna thongkata do do go Ekhata ro Tave nyuta shwinyanto myapshe Hoja somato muja gongta Adita Genga walu tezu maga Pwendo mu bhipshito mu jagongdo Jibauda sa Achimya swaphaya shindo di lagau Anagada Naum pwendo mu latam shito mu jagongdo Jibauda sa Achim ashim mitti ya asashi gongdo Nyaswaphaya shindo di lagau Pisopanna
ปุณโณมุเสผิดโณมุจะกงโตยีบุทธาสะอจินอศีกอธรรมยัสวาพะยาศีโตทีละกองตันติเทศะปงทีสิโตมุจะบาเวกงอิอะหังยุคนันนะพยางาขันธาโกตุงาเมขอพะยาตะบิโตทีตะเบ ขะเถอุตโธอะลุงสงกงโตติบุทธิอวาทปาติหมอกติตนะทุงกาถาโตตุโกตะเวญุตตาชวยญันโดมยะภิญขอจาสงมะโดมุอะกงโตปွင့်โดมุปิปွင့်โดมุละตะปွင့်โดมุเสโทมยัสวาพะยาศีโกรอมยัจจีโตโก ဥဇင်းတို့တော်ကောင်းတို့လူတွေကိုဘဝဖြစ်စဉ်ကိုပြန်ပြီးတော့သုံးသပ်ကြည့်ရင်ဥဇင်းတို့တော်ကောင်းတို့ဟာဘာတွေလဲလို့မေးရင်တန်တရာခရီးသွားတယ်လို့ဖြေရမှာ ဟုတ်တယ်နော်ဗါတယ်တန်တရာခရီးသွားတယ်အဲ့တော့ခရီးသွားတဲ့ပုဂ္ဂိုလ်အတွက်ခရီးသွားသူမှာခရီးစရိတ်ရိတ်ခါ အင်အားပြည့်စုံလုံလောက်ဖို့မလိုအပ်ဘူးလားအင်အားဆိုတာခွန်အားပလာလဲရှိရမယ်အင်အားမရှိဘဲနဲ့ကိုလိုချင်တဲ့ခရီးကိုရောက်အောင်သွားနိုင်ပါမယ်ရိုးရိုးလေးပြောကြစို့ကားစီးတယ်ကားမူးတယ်သင်္ဘောစီးတယ်သင်္ဘောမူးတယ်သင်္ဘောတံကိုမခံနိုင်ဘူး ကားစီးတဲ့ကားတံကိုမခံနိုင်ဘူးဆိုတော့လုံလောက်တဲ့အင်အားမရှိဘူးဆိုရင်ကိုလိုရာခရီးသွားနိုင်ဖို့ဆိုတာဖြစ်နိုင်ပါမလားဖြစ်နိုင်ပါဘူးဖြစ်နိုင်နောက်တစ်ခါရိတ်ခါအင်အားတော့ရှိပါရဲ့ခရီးစဉ်မှာလုံလောက်တဲ့စားနပ်ရိတ်ခါပါမသွားဘူးဆိုရင်လေလိုရာခရီးကိုအောင်းအောင်းမြင်းမြင်းပေါက်ရောက်နိုင်ပါမလားဖြစ်နိုင်ပါဘူးဒီတိုင်းပဲ ဒီတော့မိမိကိုယ်ကိုမိမိတန်တရာခရီးမှာအင်အားတွေပြည့်ဝနေဖို့လိုအပ်မလိုအပ်ရိတ်ခါလုံလောက်ဖို့ရိတ်ခါလုံလောက်ဖို့ရိတ်ခါလုံလောက်ဖို့ရအဲ့ဒီအင်အားကိုဘယ်သူကလာပေးမလဲအင်အားပြည့်အောင်ဘယ်သူကိုယ်တိုင်စီမံရမှာလဲရိတ်ခါခရီးစရိတ်လုံလောက်ဖို့ရ ဒီတော့ဘဝခရီးလမ်းကိုလျှောက်လန်းနေတဲ့လူတွေမိမိအတွက်ရောက်ရှိလာတဲ့ယခုဘဝမှာအင်အားဖြည့်နေတယ်ရိတ်ခါစုနေတယ်လမ်းစရိတ်ရှာနေတယ်လို့ဒီလိုသတ်မှတ်လို့မရဘူးလားဒါဖြင့် အင်အားစုနေရင်းနဲ့အင်အားကိုမဖြစ်စေဘဲနဲ့
အင်းအားတွေဆုတ်ယုတ်ပြက်ပြားသွားမဲ့လမ်းစဉ်အမှားတွေလောကမှာရှိမရှိရိတ်ခါဆိုရင်ရိတ်ခါမရပဲနဲ့ရိတ်ခါတွေကုံဆုံးပျောက်ဆုံးပျက်စီးသွားမဲ့လုပ်ငန်းစဉ်တွေကလောကမှာအမျက်မပေါ်ပဲအရှုံးထွက်တဲ့အလုပ်တွေရှိမရှိကောင်းပြီအဲ့တော့ရိတ်ခါလမ်းစရိတ်စုဆောင်းကြရင်းနဲ့နှီးမာလမ်းမာတွေကိုသုံးမိမယ်ဆိုရင်အင်းအားတွေလည်းပျက်စီးသွားမယ်ရိတ်ခါလည်းမစုဆောင်းမိဘူးလမ်းစရိတ်လည်းမရတော့ဘူးဆိုရင်ဒီပုဂ္ဂိုလ်အတွက်လမ်းမှန်ခရီးမှန်ရောက်နိုင်ပါမလားဒါနဲ့ပတ်သက်ပြီးတော့ဥပမာလေးတစ်ခုအရင်ပြောကြည့်ရအောင်နောက်တော့လမ်းရွေးကြတာပေါ့နော်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရာဇဂိုပြည်ဝေလူဝန်ကျောင်းအခုကျောင်းတက်ကြီးကလည်းဝေလူဝန်ကျောင်းဆိုတော့ဦးဇင်းတို့သတိရတော့ဒီတရားလေးရွေးလာနော်ရာဇဂိုပြည်ဝေလူဝန်ကျောင်းကြီးမှာသတင်းသုံးနေတော့ဒီတရားလေးကဘသူ့ကိုအကြောင်းပြုပြီးဖြစ်ပေါ်လာတာလေဆိုတော့တို့ဇက်လိုက်ကြီးဒေဝဒတ်ဘသူ့ရဲ့ဒေဝဒတ်ဒေဝဒတ်ကမြတ်စွာဘုရားရဲ့အလောင်းတော်ဘဝကနေတွက်ကြည့်ရင်သိဒ္ဓတ်ထမင်းသားဘဝကဆိုရင်မြတ်စွာဘုရားရဲ့ကျင်ရာတော်ယသောတရားမင်းသမီးကဒေဝဒတ်ရဲ့နှမဒီတော့ရောက်ခတော်ပေါ့နောက်တခါตาကြီးຫນွယ်ဘွားတွေရဲ့မျိုးဆက်နဲ့ပြန်ကြည့်ရင်လဲညီကိုလဲတော်တယ်အမျိုးအရင်းကြီးပေါ့မြတ်စွာဘုရားရဲ့အဲ့ဒီမှာတို့ဒေဝရတ်ကမြတ်စွာဘုရားရဲ့သာသနာတော်တွေကိုသင်္ကန်းဝတ်လာတယ်သူဝတ်ဖြစ်ခဲ့တာကလဲအကြောင်းအစကရှင်အနုရုဒ္ဓါကစရှင်အနုရုဒ္ဓါဆိုတာကလောကမှာအလွန်ထူးခြားခဲ့တဲ့ပုဂ္ဂိုလ်တယောက်မရှိဘူးဆိုတဲ့ဇာတ်ကားကိုသူတခါမှမကြားဘူးပဲနဲ့ဘဝတသက်တာလုံးအလွန်ချမ်းသာတဲ့ဘဝမှာစီးစိမ်ခံစားခဲ့ရတဲ့ပုဂ္ဂိုလ်ငယ်ငယ်ကတငယ်ချင်းအချင်းချင်းကလေးတွေကစားကြတော့မုံကြွေးကြီးဆော့တဲ့အခါသူကခဏခဏရှုံးတော့သူ့အမေနာကမုံတောင်းတယ်နှစ်ခါသုံးခါတောင်းအမေကထည့်ပေးတယ်နောက်တစ်ခါထပ်ရှုံးပြန်တော့သုံးခါကုံသွားတာတောင်ရှုံးတုံးပဲဆိုတော့ထပ်တောင်းတော့အမေကကလေးကိုဆုံးမခြင်းတာသားကိုဆုံးမခြင်းတာနဲ့မရှိတော့ဘူးလို့ပြောလိုက်ဒီလိုပြောလိုက်တာပြောလိုက်တာကိုစကားပြန်ကလာပြောတဲ့ပုဂ္ဂိုလ်ကသခင်အရှင်သားဆိုတော့ကြောက်ကြောက်ရွံ့ရွံ့နဲ့ပြောလိုက်တဲ့စကားကမရှိမုံပဲရှိတော့တဲ့ဟောမရှိတော့ဘူးလို့ပြောတာပဲဒါပေမဲ့အနုရုဒ္ဓရဲ့နားထဲမှာသူဘဝများစွာကဖြည့်ကျင့်လာတဲ့ပါရမီဆူတောင်းနေကြောင်းမရှိဘူးဆိုတဲ့စကားသူ့နားမှာကြားဖို့ရအကြောင်းမရှိဘူးမရှိဘူးဆိုတာနားကိုမလဲဘူးသူကအဲ့တော့မရှိမုံပဲရှိတော့တယ်လို့သူ့နားမှာကြားတယ်ကြားတော့အဲ့ဒီမုံယူခဲ့ဆိုတော့မေတော်ကြီးစီပြန်သွားပြောတယ်မေတော်ကြီးသားကပြန်ပြောတယ်။မပြောလိုက်တော့ငါသားပြန်လာပြီလား။မလာဘူး။အဲ့ဒီမရှိမုံယူခဲ့လို့ပြောတယ်။ဟဲ့နင်ကဘလို့သွားပြောလို့မရှိဘူးပြောတာပဲ။ तू ကမရှိမုံကြီးတောင်းနေတယ်ဆိုတော့ဩငါသားကမရှိစကားမရှိဘူးဆိုတာနားလေတဲ့သားမဟုတ်ဘူး။အဲ့တော့နားလေအောင်သင်ပေးရမယ်မိဘဆိုတာကသားသမီးကိုမတတ်ရင်တတ်အောင်မသိရင်သိအောင်သင်ပေးရမယ်။ကဲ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 လက်တွေ့ပြရအောင်ယူခဲ့ဆိုပြီးတော့ပွဲတော်မုံထဲ့တဲ့ရွှေအစ်ကြီးကိုတေချာသူကိုယ်တိုင်ပြောင်းအောင်ဆေးဆေးပြီးတော့ဘာမှမပါဘဲနဲ့အပေါ်ကနေအဖုံးအုပ်ရွှေအစ်ကြီးအုပ်လိုက်ရွှေဖုံးအုပ်လိုက်ရော့ဒါသွားပေးကြည့်ဒါမရှိဘူးလို့ပြောလိုက်မရှိတာကိုသာနာလဲအောင်တင်ပေးလိုက်တာဒါပေမဲ့ဟိုကဘုံကံကအဲ့ဒီမရှိဘူးဆိုတော့ तू သိเสียအကြောင်းကိုမရှိဘူး तू ဖြည့်ခဲ့တဲ့ကံကအဲ့တော့ဒီမုတ်အစ်ကြီးသွားပြီးတော့ရောအရှင်သားမေတော်ကပေးလိုက်တာမရှိမုံတယ်ဆိုတော့ဖွင့်လဲဖွင့်လိုက်ရော
ဒီမုံအေကိုသေးလာကလေးကယနန်းတော်ဆောင်နဲ့ထီတော်ဆောင်နဲ့ကိုဆောင်နဲ့အသီးသီးနန်းတော်တဲကဒီကပ်ပလူဝဲပြည်ဆောင်နဲ့ဒီဘာမှဘသူဘယ်နဲ့မှအငြိမ်မနေနိုင်မနဲ့မဖြစ်ဘူးဒီတိုင်းသွားပေးလို့မဖြစ်ဘူးဒီဘုန်းရှင်ကံရှင်ပါရမီရှင်သူ့ဆုတောင်းနဲ့လာတာငါတို့နတ်တွေအကုန်ဒုက္ခရောက်လိမ့်မယ်ဆိုပြီးတော့နတ်ဩဇာတွေထည့်ပေးလိုက်နတ်သုတ်တာတွေထည့်ပေးလိုက်အဲ့တော့နတ်သုတ်တာဆိုတော့မရှိမုံဖွင့်လိုက်ခါမှတနန်းတော်တစ်ခုလုံးမွေးကြိုင်ပြီးတခါမှမရဘူးတဲ့အနတ်အရသာတွေဆိုတော့မင်းသားတွေကစားလိုက်တော့ဟာမင်းမရအခုမှဒီမုံပေးသလားကွာဆိုတော့သူလည်းအခုမှဒီမုံစားဘူးလားအဲ့တော့အမေငါ့ကိုမချစ်ဘူးထင်တယ်ဆိုချက်ချင်းပြန်ပြီးအမေမချစ်ဘူးလားကြုတ်ကိုဆိုတော့ဘာဖြစ်လို့ရောငါသားရဲ့ဆိုတော့ဒီမုံအခုမှဘာလို့ကြွေးတာလဲတဲ့သူ့အသက်တလောက်ရောက်နေပြီတခါမှမစားဘူးတဲ့ဆိုတော့အမေလန့်ဖြန့်သွားတယ်ဟဲ့ဘလို့ဖြစ်တာတော့ဆိုတော့သူပေးလိုက်တဲ့အစ်ထဲမှာဖွင့်လိုက်တော့ပွဲတော်အုပ်ကိုဖွင့်လိုက်တဲ့အခါကျတော့နတ်သုတ်တာတွေပါနေနေအဲ့လိုမင်းသားဒါထားလိုက်တော့ဒီနေ့သူအကြောင်းဟောမှာမဟုတ်ဘူးဒါပေမဲ့ဘာလို့ဒီလိုဖြစ်လာသလဲဆိုတာပြောချင်တယ်အဲ့ဒီအနုရုဒ္ဓမင်းသားရဲ့အကိုတော်ကမဟာနန်းမဟာနန်းကမင်းလက်စွေအင်းဒီတာဂီဝေမင်းနေမှာအလဲကြအုပ်ချုပ်တော့မဟာနန်းအလဲရောက်တော့မဟာနန်းမင်းဖြစ်နေတယ်နောက်တစ်ခါအိမ်မူးကိစ္စရေးရာတွေလည်းသူမိသားစုမှာအကြီးဆုံးဖြစ်တော့မဟာနန်းကစီမံရစီမံရတော့မြတ်စွာဘုရားဖျားဖြစ်သွားပြီးကပိလဝေနေပြည်တော်ကိုကြွလာတဲ့အခါမှာဖျားရဲ့နောက်တော်မှာပါလာတဲ့အချံယံတွေကပိစဝေကိငါဟုတို့ပါလာတယ်အဲဘဒဝေကိညီနောင်သုံးကြိတ်တို့ပါလာတယ်အဆရှိသဖြင့်ယတ္တသရုသားတို့အုပ်စုတွေပါလာတယ်အဲ့ဒီကြံတဲ့အချံယံတွေပါပေမဲ့တာဂီဝင်မင်းသားအချံယံမပါဘူးဒီတော့မဟာနန်ကငါတို့နောင်တော်ကြီးသိဒ္ဓထမင်းသားဟာအကယ်၍မင်းလို့ရင်စัจ Java မင်းဖြစ်တော့ငါတို့တို့ရစัจ Java မင်းရဲ့ညီတော်ဆိုပြီးတော့တကယ်ဝင့်ဝင့်ထယ်ထယ်နဲ့နောက်ကလိုက်ပြီးတော့တကယ်ထောင်လွှားနေကြမဲ့ပုဂ္ဂိုလ်တွေအခုယဟန်ဝတ်ပြီးဖျားဖြစ်တော့ဖျားအနာမှာငါတို့အမျိုးအချံရန်တယောက်မှမရှိဘူးအဲ့တော့ငါတို့သင်္ကန်းဝတ်မှဖြစ်မယ်ငါသင်္ကန်းဝတ်မှညီတော်မင်းအိမ်ကိုစီမံအုပ်ချုပ်ဆိုပြီးအနုယုဒ္ဓါကိုပြောတော့အနုယုဒ္ဓါကအိမ်အလုပ်တွေကဘာတွေလဲသူမှမသိပဲသူကမသိတာမှထမင်းပဲရလာလဲဆိုရင်ထမင်းအုပ်ထဲရလာတယ်လောက်ပဲသိတယ်လူနော်ထမင်းပဲရထမင်းဖြစ်ရအရာကိုသိတယ်လူမဟုတ်ဘူးသူတို့မင်းသား၃ယောက်ကိမီလာတို့ဗဒ္ဒဗဒိယတို့နဲ့၃ယောက်ထမင်းစားရင်ညင်းကြတဲ့အခါကျတော့မှကိမီလာတို့ကတယောက်ကစဘာကြီးတဲကစဘာကိုယူလာပြီးဆန်ဖွတ်တာမြင်ဘူးတဲ့အဲ့တော့ထမင်းကစဘာကြီးတဲကလာတယ်လို့သူကသိနောက်တစ်ယောက်ကကြတော့ထမင်းအိုးတွေကခူးတာမြင်မှုတယ်ထမင်းချက်ထားတဲ့အိုးတွေကနေအုတ်ထဲကိုခူးထဲတာမြင်မှုတယ်အဲ့တော့တယောက်ကထမင်းအုတ်ထဲကထမင်းအိုးတွေကလာအနုယုဒ္ဓါကအဲ့လောက်ကိုမမြင်ဘူးသူ့ဘုံသူ့ကံကကြီးမားတော့ရွှေထမင်းအုတ်ထဲကဆွန်းအုတ်ထဲကထမင်းအုတ်ထဲကနေသူ့ပကံနဲ့ခူးထဲတာလောက်ပဲသူမြင်မှုတယ်အဲ့အဲ့လောက်ဘုံကံကြီးတဲ့ပုဂ္ဂိုလ်ဆိုတော့အိမ်မူးရိယာရိယာအလုတ်တွေလိုက်ပြတဲ့ခါကျတော့ဒါကလေထောနာဒါကောက်ဆိုင်တာဒါစပားဆိုင်တာဒါစဘာလန်းတာစဘာပြူတာဒါဂိုတောင်နဲ့သိမ့်တာနွားတွေကိုဘယ်လိုစောင့်ရှောက်ရလဲအဲခြံတွေဘယ်လိုစောင့်ရှောက်ရလဲအလုသမားဘယ်လိုထင်းရလဲအလုဂရာဝါတော့အလုမဟုကိစ္စဆိုပြီးတော့လူဘဝရက်တီဖို့ဆိုတာလွယ်သလားလုပ်ငန်းပေါင်းစုံမရှိဘူးလားအဖက်ဖက်ကတောင်းစီအောင်လုပ်နေရတာပြလိုက်တော့တော်ပြီတဲ့အဲ့ဒါတွေမလုပ်တော့ငါငါယဟန်ဝတ်တော့မယ်နော်နင်တို့ရှုပ်တဲ့အလုတွေမလုပ်ဘူးတဲ့ဆိုသင်္ကန်းဝတ်တော့မယ်ဆိုပြောတော့အမေလုပ်တဲ့လူကသားလေးကိုအချစ်ဆုံးဆိုတော့မသွားစီခြင်းလို့မင်းသွားအဲ့ဒီအချိန်မှာတိုင်းပြည်ကိုတပြည်လုံးကိုစီမံနေတာကသူတို့ရဲ့အကိုကြီးပဲဗတ္တိယဆိုတဲ့အရှင်ဗတ္တိယဆိုတဲ့တာဂေဝေမင်းသားအုပ်ချုပ်နေတော့နောင်တော်ကြီးဗတ္တိယစီသွားခွင့်တောင်းသူခွင့်ပြုရင်ဝဲ့အမေကစကားလွှဲပြီးတော့မဖြစ်တော့ဘူးထင်လို့ရှင်ဘီရင်လုံနေတဲ့လူကဘယ်လိုမှယဟန်ဝဲ့မှာမဟုတ်ဘူးဆိုပြီးလွတ်လိုက်တာအနုယုဒ္ဓါသွားပြီးတော့မှနောင်တော်ကြီးကျုပ်တာဂိဝင်မင်းသားတွေဖះရှင်ရဲ့နောက်မှာနောက်လိုက်မရှိဘူးအဲ့တော့ကျုပ်တို့သင်္ကန်းဝတ်မယ်ကျုပ်ကိုသင်္ကန်းဝတ်ခွင့်ပေးနောင်တော်ကြီးမဟာနန်ဝတ်မလို့သူမိုးနဲ့ကျုပ်ဝတ်မယ်ဆိုပြီးခွင့်တောင်းလာတာကျုပ်ကိုခွင့်ပြုမလားဆိုတော့အနုယုဒ္ဓါလိုမင်းသားတောင်သင်္ကန်းဝတ်ရင်ငါဘာမှမဝတ်နိုင်စရာမရှိဘူးဆိုဗတ္တိယပါဝတ်ကောနော်မရှိစကားနားဝမကြရတဲ့ပုဂ္ဂိုလ်အမတန်ဘုန်းကံကြီးတဲ့စัจ Java မင်းလောင်ကြီးတောင်ဝတ်သွားတယ်ဆိုဗတ္တိယငါလိုကောင်ဘာမှမဝတ်စရာမရှိဘူးဆိုဘယင်ကသူစင်နာစီစဉ်ခွန်ပြီးလိုက်သွားတော့သူ့အမေဘက်ကရှုံးတယ်ပေါ့ကွာအဲ့ဒီမှာဗတ္တိယရဲ့ရှင်နုယုဒ္ဓါရဲ့အရှင်ကိမိလရဲ့အရှင်ဘဂုရဲ့အရှင်အာနန္ဒာရဲ့
Now the yoga, Ashin Devadaya, that Thagi Vemena Chauya. Now the yoga, Duruya Sada de Upali, Kwaniya, Tabyayne thing I want. Yojanaga, Thagi Vemena Gabaneyado, Chauya, Aitema Devadama Baula, Bawari. Pada bido Upali, Duru, thing I want Jare Kama, Jane Boguriga. But Hamatawa Chutane. Yahana Pshitwajare, Shembadiyaru, Kimilaru, Shembaguru, Ubaliru, Yahana Pshitwajare. And you are Devasaku, Binyavi, to lend out Banjaro, Yahana Pshitabe. Any tema, Dita Wadwimabe, Devadaga, Baya, Valesuro, Abinyin, Chauba, Loki, Zan, Abinyin, Yak, Yahana Mapibu. Bayare? Logizan abhinyin ni. Dagori bokwa. Mishu naine, mopya naine, miyibhingo, yibhing lobi, ngosho naine, yibhingo, miyibhing lobi, lanshao naine. Edilu, tujhare dagori ya dwara. Dukkotu. Bawen mien bido. Dule paya lao do swamare sore ayyushi dwara. Hokulahe. Ero nagogama bawa miyazwa tandaya agarega piyayimbe pshillare poko sore. Payan lao tu swane lo tu go tu athen yao twa pi lo azatata me ne paung ne paung pi lo me nga me aphe bain pi dana go ta me le bain yin lo nga le phaya go ta pi phaya lo me so pi lo devara a ri lan go yui lai lan man la lan ma la phaya so ra a de lo ta pi phaya ya du go yu lo ya la phaya so ra ya du to khu la Gongbo to Kula. Ye did no? Miaswa Paya Lupi Lara, Paya Pipu. Do Gorama Miaswa Paya Balaujian. Lady in Chinega Bathing da Payara, a Duru Rom Ho. Pinya Diga, Pinyago, Uza Babido. A Diga Tabi Chinjan Lara, Payamolo, Lady in Chinega Bathing. Tata A Diga, Yoji Mu. Yongji Jago, a diga tabido Payapibo, Chine Lusuin, Shitin Chine Gabata de Nasa Dujalom. The Chojara, Wiria, a diga, Loyen Yam, and Loyen Pita Vesovido, Lopo, a diga Vesovi, Wiria, Wushia, Tabi Shiran de Vido, Chine Bogujara, such out thin Chine Gabata de Hobulahi. Elo, Luade, Dana, Dila, Nakama, Tessa, a data, so that Barami Seva, Abiadon Zego. Niman Laman Chima Babima Payapima Dua Chimayam Yoga Lara Sura Bayan Sura Bayan Dana Babida Bayan Pita Edo Dua Yulabido Payago Dana Yen Dubayan Dupayapima Belo Sobido Lama you shout Bao shout eh Lama you shout Bido Mosori Wunga Bido Le Tapu Juza Now, Sin Yigo, a yet die bido. Sin Yang Yin, Nenda Pole to Josad. Hogala? Two go right the car, Padugo, ma, Kailu Miaro, Nago and Lome Guaso bido, Gazgo down Boma, Chow Don Yigo, Yaswa Viashida Nia, Lane Cha bido, Chow Mount Sin bido, eh? Tate. Talu Yadala. Yaswa Viaro Midima, Turavan, Lechene, Prinibe and Saya, you Tonsa, Chu. Parami seva biadunze, lagaching era mamubene. Eri nima laman chitare bogo yigo, di nima lama yine, lojan lo yamala. Nimio zon do lojan, miau. Time do piam chichene, cigaro, yodala. Mayoreka, now sonjaro, a champan lo bido. Danga think quevo do it. Yaswa piasigo. Down soje ngagu tenduen. Dini durogaunu peje ne ati diaga bale suro. Bawa tukugu piatan nire kama. Bawa dua yika syaye. Nima lama rigu. Taumi dajare bogurim siula. Hu yika syaye suro. Di tetada dua kamiaru lu ade. Siwa osari om lu apula. Dekha, tempo jo jamu omelu labhuha. Kondra digo?
ไอ้ลูกบัวด้วยลูเนี่ยไถ่ตันเนี่ยกวนเอ็งกาฤชิโบหลูอัดแต่ด้วยลาบาตะกายาติโลกอะดีๆไม่ชาจะอูล่ะชาတော့ลัดลาบาฤชาได้เนี่ยมาตุ๊ญะอัตตะมะตัพเพสีบัวชาเยเนเน่เว้ยยะตุ๊ญะอัตตะตัพปีสีบัวชาเมซูเยเมียๆยะเปลั้นอยู่มั้ยเลย ตุ๊ญะอภิสีโคบีซีบัวชาเยเมียนๆช้ําตามะโคเบเนี่ยซีบัวชาเยเนเน่ผีๆเว้ยยะเป็นนี้อยู่มั้ยนี่มันลั่นมาสรดาเปล่าล่ะเข้าไปเนาะหมู่ตาเปล่าบีซีบัวชาเยเมียนๆจี้บัวล่ะ มุซาไม่เปียวเว้ยผ่องมัดสวนนี่ยินผีๆมั่นๆไม่ยะเบลั้นอยู่มั้ยอะคูดีเตียบ้วยเด้มาสรอกเตียเนี่ยหนีอ๋อมเว้ยผีชะมาบ่กว่าได้แม้ตะเกณฑ์ลุ้ดแต่คาจ่อรงวยเน้นๆยะแม้อลุ้งเนี่ยเมียๆยะแม้อยู่ลุ้งเบหาอุซาไปอยู่มั้ยเมียๆยะแล้วลุ้งอุซาไปอยู่ดอกมาหอกล่ะมะเทนปอมะจ่อจ้าเว้ยเนี่ย โยโย่จิ่มิ่มิ่จั่นย่ําแม้อลุเนี่ยเทนบอจ่อจ้าแม้อลุเบลั้นอยู่มั้ยเทนบอเนี่ยอลุอยู่มามีตาสุเรมาโซเลโกอ่ะอย่ายောက်แต่หลูผิดฉินเนี่ยอย่าแท้ยัวเรมาโซเลโกอ่ะเทนบอดูผิดฉินเนี่ยหอกล่ะหอบพี่บวยทุกกုံทุตะสိတ်กုံปุ่ละมัดกုံปุ่มะคันย่ะได้ชิม้อมะคันย่ะได้อติมัดปุ่มะคันย่ะได้อลุเนี่ยอติมัดปุ่มฉิบุชิม้อมกုံปุ่คาได้อลุเบลุอยู่มั้ยติมัดปุ่คาได้อลุแห่อยู่တော့มั้ย เออลาบะตะกายะตีโลกลัลลาบะฤเมียๆยะเมเทบอจ่อจ้าเมกုံปุ่คันยะเมตลอดอะไรอลุติอากุโตเนี่ยရှင်းနေတယ်ဆိုရင်ยွေးတယ်မยွေးတယ်အာကုโตเนี่ยရှင်းပြီးမှကြီးပွားတဲ့အလုပ်တွေလမ်းမှန်လားလမ်းမှားလားအားလုံးတတိထားဖို့လိုအပ်မလို့ ကြည့်ဒေဝရအစွမ်းစရှိတယ်ဒေဝရတင်ငန်းဝတ်ပြီးတပတ်အတွင်းဘိညင်ရတာပေါ့ပေါ့မဟုတ်ဘူးသုံးလအားထုတ်နေရတာမဟုတ်ဘူးခုနှစ်ရက်တပတ်အားထုတ်လိုက်တာနဲ့အဘိညင်၆ပါးအကုန်ရသွားတယ်ဒိဗ္ဗစကုဒိဗ္ဗသောတာပဝေနိဝါသစေတောပရိယအဘိညင်နေအကုန်လုံးရတယ်အဲ့ဒီဝိဒအဘိညင်အဲ့တော့အဘိညင်နေရလိုက်တာနဲ့တလွဲစပင်ကောင်းသူ့ကိုယ်သူအထင်ကြီးပြီးတော့ งาแลพญาหลอกတော့ซ้อมมาดิพญาဖြစ်အောင်လုပ်မယ်ဆိုတော့พญาဖြစ်အောင်လုပ်တဲ့นี้ดิพญาตัดတဲ့นี้ล่ะปารมีဖြစ်ရတယ်นี้ล่ะปารมีဖြစ်จ๋าတယ်พญาตัดไล่ตัวพญาพญาเทนบ่ได้พญาตัดไล่ตัวพญาဖြစ်มาเว้ยลูกดีโลอยู่ไปไล่เมียนเนี่ยนี้ต้องไปไล่เออพญาโหตัดผู้ตัวนี้မျိုးส่งเนี่ยไม่จําหูล่ะจําเนี่ยไม่อยากไม่เอาไม่เอาเนาะနောက်ဆုံးตันก็อเลมา တန်ဃာတွေစုဝေးမိတဲ့အချိန်မှာပဲမြတ်စွာဘုရားကိုသူကငါးခုသောအင်္ဂါရယဟန်တွေအတွက်တောင်းတယ်ကျင့်စဉ်ငါးခုတိယဟန်များသည်တောထဲမှာပဲနေရမယ်မြို့ထဲရွာထဲမှာမနေရဘူးအရိညာကင်တူတင်ဆိုတာလူတွေနဲ့ဝေးရာတောထဲမှာပဲညအိတ်ချင်းအလုပ်ကိုလုပ်ရမယ်နော်မြို့ထဲရွာထဲမှာညအိတ်ချင်းအလုပ်မလုပ်ရဘူးနောက်တစ်ခါနှစ် ยะหันนี่ซ้อมแม้ขันซ้ําแม้ปิ่นซ้ําปิ่นซ้อมกัดพี่รอลาพี่รอกัดแต่ซ้อมปิ่นพี่รอหลู่แต่ซ้อมไม่ซ้าเอานาวปั้นตะกูติงค้านแม้ยုံอ่ะบาเดอะคูโลอะติ้นชุบซัดพี่รอมาซีซูพี่หลู่แต่ติงค้านမျိုးကိုမဝတ်ရဘူးကိုဟာကိုတုတ်တန်တဇသင်းချိုင်းဝါကပြစ်ထားတဲ့အဝတ်ကိုကောက် ချော်ဖို့ချုပ်ဆက်ဆေးဆိုးပြီးမှဝတ်တဲ့ပန်းတကူတင်ကန်းကိုသာဝတ်ယုံရမယ်ဟောဒေဝရတောင်းတဲ့အချက်တွေတာမန်ကြည့်ရင်မကောင်းဘူးလားကောင်းတယ်နောက်ကျောင်းတွေအခုလူတွေအများဆောက်လို့လူတန်းနဲ့လူနေအိမ်တွေလို့တိုက်တွေခြံတွေကားတွေနဲ့ရေခဲသစ်တာနဲ့တီဗီနဲ့အောက်ဆက်နဲ့လူတွေလို့ကျောင်းနဲ့မနေရဘူးသစ်ပင်ရိတ်ဝါပင်ရိတ်မှာပဲနေရမယ်
ยหันนี่เนี่ยอัจฉิตไตขาฤาโกปูပြီးတော့စင်ကြယ်လာအောင်ပို့ပြီးတော့မြင့်မြတ်လာအောင်လူတွေအနေနဲ့ပို့ပြီးတော့လေးစားတိုက်တဲ့ပုံကိုယ်တွေဖြစ်အောင်ဘယ်နှချက်ရှိသွားပြီလေးချက်ရှိသွားပြီတိမှန်တယ်မြို့ထဲမှာမနေရဘူးမြို့ထဲရွာထဲမှာမနေရဘူးတောထဲမှာမနေရနေ ဆုံးခံစားရမယ်ပင်စွမ်းကတ်စွမ်းစားအောင်၃ပန်းသကူသင်္ကန်းပဲယုံရမယ်သူများလူတဲ့အသင့်ချုပ်ပြီးသားသင်္ကန်းအထယ်ကိုမြောအစကိုလက်ခံလို့မရဘူးနံပါတ်၄အေးသိရိတ်ဝါရိတ်မှာပဲနေရမယ်ကြောင်းနေကန်နေမှာမနေရဘူးနံပါတ်၅တတ်တတ်လို့ပဲစားရမယ်ဗါတဲ့ယဟန်ဆိုတာက မိမိအတွက်နဲ့တပါးသောပုဂ္ဂိုလ်တွေပင်ပန်းဆင်းရဲအောင်မလုပ်ရဘူးလို့ခုနကဩဝါဒပါတိမောက်မှာမပါဘူးလားအနုပဝါတော်အနုပဂါတော်အနုပဝါတော်သူတပါးကိုစွတ်ဆဲခြင်းပြစ်တင်ခြင်းကဲ့ခြင်းမပြုရအနုပဂါတော်သူတပါးကိုမိမိကြောင့်ကိုစိတ်ဆင်းကိုဆင်းရဲခြင်းစိတ်ဆင်းရဲခြင်းဖြစ်အောင်မလုပ်ရမမိမိရဲ့ကိုနှုတ်စိတ်ကိုစောင့်စည်းရမယ်ဆိုတဲ့မြတ်စွာဘုရားရဲ့ဩဝါဒမရှိဘူးလားအဲ့တော့က
ตามอาภิญจิยะหันโลยะจิญเซนสินเจบุอะมะตะมะก้องมุล่ะก้องน่ะบ่ดิมาดุติญอริญญะกินดุติญสู่ดาเมียสวาพะยาရှင်โกรอไดคว้นปิゅถ่าล่ะอะทูจิญน่ะอะเมียจิญอ่ะมั้ยลูกบ่เปียวบุอะทูจิญญิญยินตอเรมาเป็นนี่มั้ยမျိုးยွာเรมาวามะซูวามะกะพูญะไม่ผู้ရှင်ดล่ะใช่ครับซ้องกันซ้าเมย์สู่ได้อัจฉิမျိုးจิญอ่ะได้ปาทะไบดุติญ เอกาทนะดุติญดุติญนี่ไม่ใช่ล่ะจิ้นเซนนี่ชื่อนี่ล่ะเว้ยอทุจิ้นเซนนี่เมษวาพะยาပြောท่าล่ะชื่อนี่ล่ะเว้ยนาวปั้นตะกูดุติญดาแล้วชื่อล่ะเว้ยปั้นตะกูย่ะเตงงานโกดาวะเมดีโลลากัดไปอะเถนชุบชุบสับไปหลูเรอหลูမျိုးโหมั่วผู้ดาแล้วชื่อล่ะนาวรุกขมุดุติญจ้องเนจ้องยิกกันยิกมามะเนบุติยิกวายิกมาเว้ยนี่เมย์โซเรดุติญนี่ย่อไม่ใช่ล่ะดีแต่ทูจ้าเราไม่ใช่ได้ติเป็นบาญาเราไม่มีတော့อะบอกาติกะดุติญโซดา ควินเปลี่ยนลื่นตี้ข่องจี้เดมาณีเมย์โซ่ดุติญမျိုးแลရှိတယ်ดุติญ23ပါးเดมาရှိနေတာပဲဗျအဲ့တော့ဒါအထူးကျင့်ရတဲ့လုပ်ငန်းတွေမဟုတ်ဘူးလားမဟုတ်ပါဘူးအဲ့တော့ဒါတွေကိုတောင်းတာမကောင်းဘူးလားကောင်းသလားကောင်းတာပေါ့အဲ့တော့ဒီငါးပါးသောကျင့်စဉ်တွေကိုယဟန်များအတွက်သတ်မှတ်ပေးပါရှင်ဗျာမြတ်စွာဘုရားကိုတောင်းဆို တမန်လူတွေရဲ့အသိနဲ့ကြည်ရင်ဒီအလောက်ကအပြစ်မရှိဘူးကောင်းတယ်လို့ယူဆရပါပဲတုတ္တဝါအရိယသာဘောကောဆိုတဲ့အကြမ်းမြင်များတဲ့အမျော်မြင်ရှိတဲ့မြတ်စွာဘုရားကဲ့သို့ပညာရှိသူတော်ကောင်းတွေရဲ့အသိဉာဏ်မှာအကျိုးသက်ရောက်မှုမများတဲ့လမ်းစဉ်တွေကရှိမရှိ တမန်လူတွေကအကျိုးများတယ်ပညာရှိကကြည့်တော့ဒီအလောက်ကအကျိုးမရှိဘူးသဘောပါရဲ့လားအဲ့တော့အခုဒေဝဒတ်ကပြောတဲ့စကားသည်တမန်လူတွေဘက်ကကြည့်ရင်အမတန်ကောင်းတယ်လို့ယူဆလို့ရတယ်ဒါမှမဟုတ်ခုတတ်တတ်လို့လိုင်းနေတတ်တတ်လို့ဂိုင်းနေတတ်တတ်လို့ကျင့်စဉ်နေသိတာမရှိဘူးလားတော်တယ်ပဲနေရမယ်ဆိုတဲ့လုပ်ငန်းစဉ်တွေဒါဒေဝဒတ်တောင်းဆိုခဲ့တဲ့အချက်၅ချက်မြတ်စွာဘုရားပယ်ချိုက် นองตันตยาอศีด้วยอโจมะมะหน่ายมูเทวดาเด้งาข่มะปุ่หน่ายมูเด้เทวดากะอกั่วไส้ตัวเด้จันเนยะหันนี่แล่ไม่ไล่เด้บะโลโลงาရှင်โนดีงาเปล่าเด้จิ้นเซียนหามะก้าวมูล่ะก้าวเด้มะมั่นมูล่ะมั่นเด้อโจมะชิกูล่ะชิเด้ชิมาเย่เน่ดาตะตะสอเมรุพะยัสวะพะยากะยางาด้อดะโมหะกิ้นเด้โลเปล่าเด้งาโกเบ่ไล่ปี้ดองาเปล่าดามูโลเป่ไฉ้เด้ เอองาก้าวเนี่ยลุลุดางาเป้ไล่แม่หลูนี่งาเนี่ยไล่ให้ปัญญาเฉกกูคว่ไม่ปิ้วยินตูเปล่าได้ณีจินตะตองตะตาณีจินเนี่ยหลูณีกะจะไกลคว่ไฉ้เทวดะนอกกะตันกา900บาวะบลาบาวะจีนะดล่ะจีนะครับเอ้ยป่าตัวเนี่ยตันกาหา อริยาผิดมะล่ะปุถุชนผิดมะ
อริยะสุรากพยาเตยตันฆาบ่มาอจ้วยแม่ยุ่งจีตั้วบิมีทุปยอกะจ้องมาตันเตยผิดเสียอริยะมาชี้ได้ล่ะชี้ได้ตันเตยผิดชิมชี้ดอกวุยุ่งจีเจต้นสุขชิมชี้ดอกวุพุทธุษิญสุราร่ออตวินนาเปียงท่าล่ะ อเปญตันนาแม้เปียงนี่แหละอตวินก็สึกก็เปียงไม่ล่ะเปียงได้ปุพุทธเจ้ามายาก็ดอดะโมหะฤทธิ์ไม่ใช่ใช่ครับเดฐิตนามานะฤทธิ์ไม่ใช่ปุล่ะใช่ครับชื่อတော့โกตวยโกจั่นโกอยู่ซะเนี่ยโกหุล่ะไปอยู่เต็มพี่တော့เทวราไปก็ตะคาละงาหยาป่าวะเทวราก็ไอ้ตังกางาหยาโกขอทวาพี่တော့ลางาพญาลงมั้ยสู้พี่တော့กะยาตีตะဆိုတဲ့အခု พญาผิดต่อป่นต่อมูยาโบราณกะยาลุกขอได้กะยาโกขอทวาพี่တော့ต้อได้มาตังกางาหยาเนี่ยตะรินทุ่งนี่หนีไล่แม้สว่าพญาจี้หนีไล่เนี่ยบ่มาไม่ยอมนาวกาลากะเลนเนหลွန်ทวาพี่ตรุโลแลห่มมาอฉีจะพี่สุดแล้วเฉยมาแม้สว่าพญาญั่นดอนเนี่ยจี้ไล่တော့เทวราน้อมมาไล่ลาไล่น้อมลาน้อมไล่ตังกางาหยาเยญั่นยิ่นจิงยောက်ล่ะบ่า เป็นเฉยญาณยิ่งจริงสว่าบาเลยกองเนี่ยตากูตีดากูผีดากองน่ะบ่เนาะญาณยิ่งเนี่ยสว่าบาเลยตาตันเวกะยะได้เฉยอสิทธิ์ใบตะคู่อาภิญแท้จริงแล้วแท้ลุတော့ยะดาบ่กว่าเนาะญาณยิ่งเนี่ยสว่าบาเลยเนาะอู้เมษวาพระศีลเนี่ยเตียรတော်นี่กู มันมันกังกังตีหน่ายเมียนหน่ายซ้องဖြတ်နိုင်တဲ့အခြေဒါကိုညာရင်ခြေပြန်ပြောကြည့်သမားမြတ်စွာဘုရားဤအဆုံးအမတရားများကိုမန်မန်ကန်ကန်တိနိုင်မြင်နိုင်ဆုံးဖြတ်နိုင်တဲ့အခြေပြန်ပြောမလေးပြင်းလိုက်ကြတာ ရအောင်မနင်တို့သိကြတယ်အရေးကြီးတာခြံထားတယ်မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေကိုမှန်မှန်ကန်ကန်သိနိုင်မြင်နိုင်ဆုံးဖြတ်နိုင်တဲ့အချိန်အခုကိုကိုကိုပဲပြန်တွေးမင်းတို့အိမ်ပြန်ရောက်ရင်အခုငါတို့မြတ်စွာဘုရားတရားတော်တွေများစွာမကြဘူးလားဘယ်လောက်ပိုင်ပိုင်နိုင်နိုင်သိထားပြီလေဘယ်လောက်ပိုင်ပိုင်နိုင်နိုင်မြင်ထားပြီလေ ဘယ်လောက်ကိုဆုံးဖြတ်ချက်ချထားနိုင်ပြီလဲကိုယ့်ကိုစဉ်းစားအတိညာမယဉ်ကျက်သေးတော့ဒီတရားတော်ကိုနှလုံးသားထဲမှာဉာဏ်ထဲမှာပိုင်ပိုင်နိုင်နိုင်လက်ခံထားဖို့မဖြစ်နိုင်သေးဘူးလေအခုခင်ဗျားတို့အားလုံးသိဘူးတာပဲခန္ဓာဘယ်နှပါးရှိတယ်အင်းဒါမေးလိုက်အားလုံးသိပြီသားအခုခေတ်ကသိကြည့်နူးစရာကောင်းတာခန္ဓာ၅ပါးဖြေနိုင်တယ်ဆိုတာခင်ဗျားတို့တာမင်ညဘဝမဟုတ်ဘူးဒီဘဝကျွတ်တန်းဝင်
ဟောရပင်ပန်းနေဆိုတာခမရတို့ကိုရရှိထားတဲ့ဘဝဒုကိုအလွဲ၃စားအချိန်ကုန်သွားမှာဆိုလို့အားနဲ့အင်းနဲ့ပြောနေတယ်ရှိတာယုတ်တရားနဲ့ရှိတာပါဘုရားအဲ့ယုံနာနှစ်ပါးစီမြဲသောတရားလားမမြဲသောတရားလားမြဲသောတရားကိုပိုင်သလားမပိုင်ဘူးလားပါတစ္ဆာအခုမင်းတို့ဖြေလိုက်တဲ့အတိုင်းကိုပိုင်သိထားတာဆိုမင်းတို့အကုန်အရိယာဖြစ်နေပြီ ยากาเกณฑ์นี่ดอษาเกณฑ์นี่โมหะเกณฑ์นี่ตลอดอภัมมันจ้าบุนี่ไปแม้ญานเนี่ยมาดีนี่ที่ทุ่งเพชรเฉ่มาฉะไหนได้ล่ะดิญานยึดเฉ่งไม่อยากได้ลูกใช่มั้ยล่ะใช่ครับหลุดแต่แท้มาอากุโตปาณีเลยอากุโตปาณีไปแม้เดี๋ยวเราเนี่ยတော့บ่ผิดแล้วป่าวอ๋อญานไม่ยินได้တော့อากุโตเยอโจปิดโกเลยป่ายๆแน่ๆไม่ติด กุโตเตียะเยอโจเจซูโกเลป่ายๆแน่ๆไม่ติดอากุโตเยอโจอเป็ดโกไม่ติดกุโตเยอโจเจซูโกไม่ติดပြောเสียสกาฤอะหมายอยู่เว้ยရှင်းดล่ะอเนงเหงเหมยท้ออากุโตเตียะบะลောက်ซ้อว่าเลยสรแล้วเค้าเนี่ยโหลไม่ป้ายช้านไหนได้တော့ทะเม้ตะลุ่ดด้วยเหลิงโลก้องญาโตโคโลก้องญาโตหึ
Kau kena kau kau sihir, kau semiu, kau nyara kado, mau malu kau nyaru. Bahin lulu sura, aman dia aku, pai mai nai nai, mesti dia lulu. Ayo, dia orang nak lay dua gede, yahan ni nyan yin jin sura. Jaga dia si dia mangu, ti nai mian nai, songpian nai ni cing yau doma. Yang suami aga, cinta dari bodra le, tua, cinta dari bodra le, semua mau gelang, napau kain. Tari Buddha ne mau gelan tua jari, ngah taro ni nyan yin jin yau bi, minu tua bi saungai jah. Suro hua apa itu ne kue tua ra suro dia deba na bare tua i, ani ye siro, naulai tangga miasa ne, kehati tau lai tua. Lai tua video tangga turun ne balare tangga pumiar. Okay, ati si piyoyin, salam pemama, naa cintia, jiang tua maa suluk. Diburaka, cintari bodra, cintari mau gelan, lay lah rey suluk. Haa, tui lah. Ngaa lama, merinai maa wukwa, mandiyao jayde luri, lama bo. Khatiri ne pungwe mi, tu nao lay tepe ya piyore, maa pinay mure. Daa cintari bodra, cintari mau gelan, surat tatana maa pinya ya irire, tegu ya irire, leya ya, lewe ya, gauzang. Tak beni ni mah guru aku wenara macam siapa yang mule, lupa orang. Tapi mah lumai ka beroma amma matui ni. Bukan mien biro, lah ngarai beri mian lah bisuro. Hua parare cianyan tangare cianyan biro ni de. Guru nyajan cima, ala bata ala bapio. Tari mukdaru lah, mukdaru lah. Ya suami aku kodru kora dua. Tari mukdaru mukdaru laja banyak di lu koda. Tadi bura biro no, udah mengira biro dengan aku. Siapa? Ini adalah biawa tidak. Doa doa pihon tersebut biawa dari surau. Indirect speed itu tunggu ada. Direct speed mahuku. Ada coba ada direct speed tembi doa tahun gue iban miao gue iban laut lalu desi tidak aku kan? No. Kita halai baru. Ini mah dari modal mau kalian laja banyak ni doa miao suap ya. Sampai ro mule atain gue doa. Pengusaha jubi doa. Lalu lagi doa. Ngaku ro kanyau ni miao suap ya lupa. Ngaku ro kanyau ni nengeng nganau menya tak kau laut jadok. Ketari bodoh, mau kelana ni tu, jangan diurut ya hoja. Miasa biasa sura dah itu. Hei, apa? Suro, aduh kurang ramya nak buat kuat tua, aduh lucu ni aku. Enak ni, ketari bodoh ni di dua belah lah. Di bawah aku yang biru mana, di bawah ka. Miasa biasa nara sura ka. Kenapa ni? Karena gupe mampu gupe biau yang lau, leang lagi. Ida mau, dewa nak garo, negu gre gan yung mana aja, degero. Tu yar hari abinjeng ale, tengah wabi debat ni ma, abinjeng coba agong yare, ya bi di suan agong dewa zatata kopiak, suai saw, tu be ya bi surane tu sih tema, dasu oke bi, payah kopiak bi lo, tai lo ya bi lo sih tema, payah kopiak mana sih bogre tu abinjeng biao doai misi lo. Hobi no? Tapi mah hei ni, hane, tak kalau biar gaya buru lusur, aku jauh ni jalan. Dengan itu mah paham sih lo. Elo, temari mesi, tila mesi depo gusur, lelai umur sur, ibu doang tak kau kau ni. Tu ibu ni ni cima, sendari bodraga, tapi ngaya aku dia hol. Dia hol lagi do, sendari bodra dia api mah, ngaya do tapi ni, yang mana pihak? Apa pihak doa? Yang mana pihak doa ni sur, apa pihak doa? Ya suami ada yang rori, wanek keinwal, amian mah, ya wal. Tiap upai mai nai nai lesu lekan ya doa wisuroma. Si dari bodraga di depan ini piangko bicho tora di bawah dia yau tejangit. Tu niaga, pi dia yau ne tu ne, naya yau bokan, napa apa jangit? Hobi no? Kau mi, ada mana? Nampun ini mana? Wilu anjau nogo, ya suami aga. Cengkoro miyajita. Cintari bodraga. Tanggari cahyam. Bui-buen lah rama. Miyaswabhyabhyore. Cita hee. Ngadaro tari bodraya. Tente jengu. Menu cija. Tangga miyagu. Laman. Pya. Posong biro. Usong la laida. Ngadaro ya. Tente jengu. Cija zan. Suro. Yahando miyaga. Cintari bodraga. Cintari bodraga. Cinyuwaya kong laida. Tapi lagi dah, tiada lagi dah. Tangga aku usang naik zaman ha, amak kamera pihah.
Devaranao lama yau dwajare yahan tangare go Aalo gobe piyan pa la ao Swe sao nangere piyanya tujo mu Nyan piyanya temya mu Longla uriya jima mu Nipani ye jwe wa mu Yau yau chen ngati ya homru la ra lo biyo da la Biyo u Devarane dakare yilai ngalai biyo thai biyo ni da Biyo ya Devara ay biyo dwa ma diya tha hor Erima ညဆောင်မြတ်ကချက်သားတို့တဲ့အခုငါဖရာရဲ့သားတော်ကြီးတာရိပုတ္တရာငါဖရာရဲ့သားတော်လည်းဖြစ်တယ်အရိယာမက်ဖို့တွေလည်းရပြီးသားပုဂ္ဂိုလ်ပညာအရာလည်းဣတိတဲ့ထူးချွန်ပြီးသားပုဂ္ဂိုလ်ဒီအမှုကိစ္စလောက်ဆောင်ရွက်လိုက်နေဗာမမထူးဘူးကွာတဲ့အဆမ်းမဟုတ်ဘူးတဲ့တကယ်တော့သာရိပုတ္တရာဟာဟိုးလွန်ခဲ့တဲ့တိရိစ္ဆာန်ဇတ်ဖြစ်နေတဲ့အချိန်တုန်းကတောင် ပိယိတ္တကိုဆောင်းနိုင်တဲ့အတ္တတိရှိတယ်လို့မြတ်စွာဘုရားကလမ်းညွန်ပြီးတော့ငါသားသာရိပုတ္တရာဟာအတိတ်တုန်းကလဲသာသမင်ဆိုတဲ့တလိษံဘဝရောက်နေတုန်းကတောင်နိမန်လမ်းမှန်ကိုရွေးချယ်နိုင်စွမ်းရှိတယ်ဒေဝရကအခုမှနိမာလမ်းမာတွေသုံးတာမဟုတ်ဘူးတဲ့ခိုးတော့ငါကလေးက นีมาลั้นมาฤตรงแก่ลูกเทวดาอปองตื้นนี่เป็ดซี้แก่หาบูเด้ลูกญัสวาพะย่ะก็อติกโกหญ้นพี่รอเปียวเอริมาฌินทาริพุทธราเนี่ยยะหันดอฤอกုံยောက်ลาบีกระโดจะต้องมัญญะพี่ได้เฉยมายะหันดอฤก็ต้องมัญเนี่ยอศีพะย่ะเดฌินทาริพุทธราอศีเมญจี้เยยะคุปัญญายาเอตระเดธรรมเตนาปฏิจีตะบาอณีเนี่ย ထူးချွန်ပုံထက်မြက်ပုံစွမ်းအားကြီးပုံတို့ကိုတပည့်တော်တို့မြင့်မြင့်ဒိဋ္ဌကြီးညိုဖိုးမြင့်နေရတာတပည့်တော်တို့အတွက်လက်တွေ့ဖြစ်နေတဲ့အတွက်မြင်နေရပါပြီတဲ့အတိတ်ကဘယ်လိုများနိမန်လမ်းမှန်နေနဲ့အများအကျိုးကိုရွတ်ဆောင်နိုင်ခဲ့တဲ့ပုဂ္ဂိုလ်ကြီးဆိုတာတပည့်တော်တို့သိခွင့်ပေးပါဒေဝရဘယ်လိုလမ်းမှားခဲ့တယ်လဲ တပည့်တော်တို့အစဉ်သနာခြင်းကိုအကြောင်းပြုရိဟောပြတော်မူပါဆိုမှမြတ်စွာဘုရားကအတိတ်ဇတ်ကိုဟောတယ်ဇတ်တော်ရဲ့နာမည်ကလက္ခဏမိဂဇတ်တဲ့ပါတယ်လေငါ50နိဗ္ဗာန်တော်ထဲမှာလာတယ်လက္ခဏမိဂဇတ်ကဲခြေသားတို့နားထောင်ကြတဲ့တခုတော့ကာလကဗာရာဏသီဗြဟ္မာမင်းကြီးအုပ်ချုပ်နေတုန်းပေါ့ကွာထားပါတော့ အဲ့ဒီမှာဒုဖျားရှင်ကိုရောမြတ်ကြီးဖျားအလောင်းတော်ကတမင်တို့ရဲ့ခေါင်းဆောင်တမင်မင်းတမင်တထောင်အချမ်းရန်ရှိတယ်တမင်ဘလောက်လဲတထောင်အချမ်းရန်ရှိတယ်တမင်ရဲ့ခေါင်းဆောင်တမင်ကြီးဖြစ်ခဲ့အဲ့တော့ဒီတမင်တွေကိုတခါတည်းခေါင်းဆောင်ပြီးတော့ဇာနာယေခာဖူလုံအောင်ဘေးရန်အန္တရာယ်တွေဥရုဘေးပြန်အန္တရာယ်တွေကင်းဝေးအောင် လမ်းညွန်ပြီးတော့ဥဆောင်ပြီးနေခဲ့တာအချိန်ကာလကြာမြင့်လာတော့တမင်ကြီးဖရာအလောင်းတမင်ကြီးကအသက်ရွယ်ကြီးရင်လာပြီအိုလာတော့သူ့မှာသာနှစ်သာတမင်နှစ်ကောင်ရှိတယ်တကောင်ကလက္ခဏာတဲ့ဘယ်သူလဲလက္ခဏာတမင်တကောင်ကကာလပါတယ်တမင်ဘယ်နှကောင် လက္ခဏသမင်ရဲ့ကာလသမင်သမင်နှစ်ကောင်တားနှစ်ယောက်ရှိတော့တားတွေကိုအရွယ်ရောက်လာတော့ကဲငါသားတို့ဒီပိယိတ်ကြီးကိုဆောင်ကျင်းပြီးတော့အဖေကောင်းဆောင်ပြီးသွားလာနေရတာပင်မမီးငါအနာယူတော့အဲ့တော့မင်းတို့ဒီသမင်အုပ်ကိုတယောက်တစ်ဝက်စီခွဲပြီးတော့ခေါင်းဆောင်ကြဆိုပြီးတော့လက္ခဏသမင်နဲ့ကာလသမင်ကို အကောင်ငါးရာစီအညီမြခွဲပေးလိုက်အကောင်ဘလောက်ငါးရာစီအညီမြအညီမြခွဲပြီးတော့ပေးလိုက်ပေးလိုက်ပြီးတော့ဒီလိုပဲလဲ့လေကျက်စားနေရင်းနဲ့ထုံးစံအရရာစီတစ်ခုကောက်ပဲသီးနှံနေရင့်မဲ့လို့စပားရိတ်မဲ့အချိန်ပေါ့ကွာနော်ကောက်ပဲသီးနှံနေရင့်မဲ့တဲ့အချိန်ကြရင်သားသမင်တွေမှာအန္တရာယ်ကျရောက်တယ်တဲ့ဘာလို့လဲဆိုတော့ လူတွေကသူတို့စိုက်ထားတဲ့သီးနှံတွေကိုသားတွေသမင်တွေဝင်ပြီးတော့စားမှဖြစ်မှာဆိုတော့အစောင့်ကြက်တွေမထားဘူးလားစောင့်ကြက်ထားကြတယ်တောကောင်တွေကိုခြောက်ကြတယ်အမဲလိုက်ကြတယ်စသည်ဖြင့်သူတို့လုပ်ကြတယ်
แล้วจ้ะรอดียาดีโกพะยาอะลองก็รอมัดตาทาพี่รอลูกฤเนี่ยเวยาโกช่องเลยสิเออเอาคุเลยยาดีจ่าลาพี่สรอกแกดียาดีมาลูโรเนี่ยนี้เดก๊อกเป้ตีนันอะเคนาโกเมนุตั้วยิเมนุเป็ดซี้เลยเออเมนุญีโกเนี่ยโกนอกไล่ดีโกส่องจิ้นพี่รอลูกฤเนี่ยเวยาลั่วยาหิมวันดาตองตะเพ็ดชั้นตองยูเยจ้าเรกะ ชูจ้าเร่มาตั้วพี่รอหนีจ้ากอกเป้ตีนันยิ้งจิ้งกุ้งว่าเมนูเปลี่ยนล่ะจ้ะตั้วจ้าสู้พี่รอพะกินตะเมญีพะยาลองตะเมญีก็ตาดอนับป้ากูลั่นหย่อมมุไปไล่เมนูตีตะเมณีกูอู้ส่องมีตั้วจ้ะเบ้ลุอย่าขอตั้วไม่เป็ดซี้สิเนี่ยไอ้นี่มากาละตะเมญน่ะตุ นอกไล่900เนี่ยตุข้องส่องกวนเลยยาบิพากินทาก็คว้นปิ้วเจ็ดเลยยาบิทีတော့เมนูอารมณ์อาเปียวตะโลลุงานญนตะโลตั้วโซပြီးတော့ခေါင်းခတ်တီတီနဲ့ခေါင်းဆောင်ပြီးတော့သူတို့หนีတဲ့နေရာကหนีဒီလူတို့หนีတဲ့ရက်ဝန်းကိုဖြတ်ပြီးတော့มาတစ်ဖက်ဘေးလွတ်ရန်တောင်ကျော်ကိုသွားมา ตัวรอกาละตะเมงะญาอู้ยันลูกฤไอ้เฉิ่มมาพี่รอญาอู้ยันตัวญาอู้ยันตะตုတ်หลุดมะเนโมตอกอายุตะเฉิ่มตะตုတ်หลุดสรอกอะคุโตสิ้นซ้าจิเอาไอ้เหล่กวินนี่โหส่องนี่ได้ลูกฤา ညာဥယံအိမ်မလားမအိပ်ဘူးလားဟမ်အိမ်မလားမအိပ်ဘူးလားမအိပ်ဘူးဒီချိန်တမင်တွေဝင်စားတတ်တယ်ဆိုတာသူမသိဘူးလားသိတော့ထောင်ချောက်တွေဆင်ထားတယ်ဒါကောင်စောင့်နေတဲ့မုတ်ဆိုးတွေဝိုင်းပြီးတော့စောင့်နေတယ်ပြစ်ဖို့ လက်နဲ့ရိတ်ခါအပြည့်စုံနဲ့နိုးနိုးကြာကြာစောင့်နေတဲ့အချိန်ပဲချိန်နိုးနိုးကြာကြာစောင့်နေတဲ့ပြည့်ရနဲ့စောင့်နေတဲ့အချိန်ကြီးဖြတ်ဆိုတော့တပင်းလေးကသူဖြတ်ခိုင်းတော့ဖြတ်ရတာပေါ့ဖြတ်ဆိုတော့ဟိုကမုတ်ဆိုးတွေထောင်ထားတဲ့ထောင်ချောက်ထဲမရောက်သွားဘူးလားဟိုမုတ်ဆိုးတွေရဲ့လိုက်လံတတ်ဖြတ်ခြင်းကိုမခံရဘူးလားဒီတိုင်းပဲအဲ့ဒီတတုတ်ထိသွားလိုက်ပြီဆိုတော့သူကနောက်ပြန်
မနဲ့စောစောတောလာတဲ့ပုံကိုယ်တွေမရှိဘူးလားအဲ့တော့စောစောအဖွဲနဲ့တွေ့နောက်လိုက်သမေ900လုံးပြည့်စီးသွားရှင်းတယ်နော်ကောင်းဆောင်မှုကောင်းလို့လားမကောင်းလို့လားအဲ့ဒီမှာလက္ခဏသမေကတော့ဖခင်ရဲ့သွန်သင်ညွှန်ကြားမှုဖခင်ကောင်းဆောင်တော့ကလည်းအနိကလိလာမှတ်သားထားတဲ့အချက်ရအန္တရာယ်ကင်းမဲ့အခြေဘေးလွတ်မဲ့နေရာဘေးလွတ်ရလမ်းကြောင်းဟောစနစ်တကျသူကရွေးချယ်ထားပြီးတော့သူကောင်းဆောင်တဲ့သမင်အုပ်ကိုခုနကကာလသမင်မင်းပြောသလိုပဲငါပြောသလိုလုံးငါခိုင်းသလိုသွားငါစီမံတဲ့တိုင်းနိုင်နေငါစားဆိုမှစားငါအိတ်ဆိုမှအိတ်စနေတကြတင်ကြပြီးတော့ဘယ်အချိန်ဖြတ်သလုံးဆိုတော့တန်းကောင်ကြော်ဩညစောင့်နေတဲ့လူတွေလည်းပင်ပန်းပြီးတော့အိတ်ပြောတဲ့အချိန်မနေ့ရာခင်းလာမဲ့လူတွေလည်းမထသေးတဲ့အချိန်ဒီအချိန်ကိုရွေးပြီးတော့ရာခင်းနဲ့ဝေးရတောင်ကပညာနဲ့နီးနိုင်သမျှနီးနီးကနေပြီးတော့လူတို့ရဲ့ထောင်ကျောက်ဆင်ထားတာပရိယေဆင်ထားတာလက်နဲ့ဆင်ထားတာအဲ့ဒီအရာတွေကိုတခါတည်းမှတ်သားရှေ့ကနေအနန့်ခံခေါင်းဆောင်ပြီးတော့သူကိုယ်တိုင်ဥဆောင်ပြီးတော့ဘေးလွတ်ရာလမ်းကနေစနစ်တကျခေါ်ပြီးတော့ဘေးလွတ်ရာနေရာကိုအရောက်ဆောင်ကျင်းသွားတယ်တကောင်မှအပြည့်စီတကောင်မှမုတ်ဆိုးလက်ထဲကျရောက်တယ်လို့လည်းရှိဘာမှန်လို့လဲနီလံ
Eh, seni dia yu cemu om siula. Ati dia lain nama le, ciri. Kau tahu ngah dekare menu pelu aw, ngah biar dia dah nak tahu ngah sobi depan depan ni gule alu tica caca nana nyonya nai mu om siula. Ati dia kau song biro kau dah lain dekah jaro, ngah ya long bi lu tuake. Eh, yadi kau dah bi. Lulele, adi lu tahu jauh senarai, amelai dari masih dok, tapi panjang jauh doa bikok, apa bina? Daro do nengah macam ada lu keke pion ni ada, oh di tapi ni bor Amerika lu nengah mew, no? Oh ta kau ni, ta bay kau ni baru bor Australia lu nengah mew, now oh Europe, adi cih macam ada tu ruah tapi ni u bime biji, sura pihar adi cih macam tapi ni tualu ya tual lalu ya lalu, betul kah mama meluk? Tapi tama ini aku bicin panjang soalan tak dah sih tu lana tu tama pihal. Eri laja ini adu roa tama bicin sih deh panjang sih deh. Oh, eri dah ini aku agak, zaman di waktu agak di bawah zaman tuan ni ni deh. Eri luar tama panen cima tama ni ya belu ya macam awal lah. Macam awal deh. Macamanen cim tu roa macaman awu ya malu tu awu sura cim jalan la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  ni lo. Ya tuh abi. Soal tu cim ni tu seni deh jah. Jenis sahun dapat lu apa lu apa? Eh, di tiada aku ga siapa takkan siari ya bete teta le sura di lekna mika zaku tila watema teta bete ma? Tila sura jenis tila sura barai le. Kalau kau buat tu, beke moya betul kau orang yu sahun. Kalau beke ya lain le yu dapat lu apa lu apa? Eh lu le eh cai me gua. Di sini so ya, bi so bi nyau yang tua pihal itu. Taman luria lo, eh bi bo. Taman pamu sah ni dia luria. Eh, terus bo pamu bo sah ni dia bah somaro. Eh, sendi nuca tejuan ni dia cuma pi bula. Pi lo terus ane caya tua. Eh, di sini mana lekan ada memengah. Di sini piatin ni, mah piatin muzah tu mesti bula. Di sini kaca lo. Luro nuca ni je mama piap. Nyatanya ujung tuan bisola nyau yang ni le sah ni le bokul ni le jalan bi, aichen yau labi, aichen labi. Tengah tu lor ni niza yang agam tuan bu, wey lanjang ane piat tuan le. Kalau lu le abi dia ni ye ye piat tu piat cai tu tangja mui le kau mui, tapi orang jalan musuri alai, tu lor kau mui piat siul lah. Okay, tu lor tapi nak kau piat lara aichen jalan, yadi kau lu piat lara. Tole ma. Begini yang mah boleh ni dek, pakai tu men ni si pian lajar dok. Lekan ada men nauma, acanya api esok mabau lah. Kala ada men nauma, dah kau mana baru? Siapa lagi? Hello, Yuce Damuha, Yeji Maji. Buat aku ya lah, bibi, dulu tu, aku dah temui ni lupa. Kemarin aku jodoh malay, andai di surah Simsi, yoyo li tuan ye, jangan andai bapa masih usuhin tau, obe, nabe, tebe, siula, maudem, maugema, laudene, lugu, oma lulu, melayu. Menangin lautin ni lugu nama lulu. Cina dah lah. Eh, tapi kau bawa le pihman. Ayat ini le lude lucin lu. Yang ni mau mula. Tapi tu cina tu kalane. Tintin ya lugu. Maman kangan yuice dapu luar meluar. Teka. Aku ngaji ke siapa sih ni le cina le. Siwa syaya me cimu lu abad aku syama le. Dodo, muda biobi syame, tumya biasi kobi syame, tumya teta bi syame soye. Eri lu di, bekene lu la, makene lu la. Chanda jauh la, siye jauh la. Mueyarai chanda jauh lu, yusalu. Mayabu, yarure to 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 bi gune tetuarai chanda jauh lu biolu. Yang rulo doni dek tepa awpi, eh? Teko le panie, mau piu ye panie ada tu di. Yang rute dua rala,
ยารู้တော့တက်သွားတာပေါ့ချမ်းသာရတာဆင်းရဲရဆိုးရင်ကြောင့်ကြအမြင်မဖြစ်ရဘူးလားမမှန်တဲ့နီးနဲ့တက်သွားတဲ့လူကသူ့နေရာပြုတ်မှာတိတ်ကြောက်ဦးဇင်းတို့တွေ့ဘူးတဲ့ခုတကယ်ဆိုရင်ဦးဇင်းတို့ရတူရသားတွေနားလဲထားတဲ့အယူသားဆုံးအရာရှိတွေလို့ယူဆရတဲ့ပညာရေးဝန်ထမ်းတွေကျောင်းဆရာဆရာမတွေတောင်း เจ้าอุบผิดนี่เป็นเส้นซ้าတော့มาหมูรู้เด้เจ้านี่ล่ะฮะเจ้าอุบผิดนี่บ่รู้เจ้านี่ล่ะเลยสรุปตุดีเจ้าอุบผิดล่ะนี้มันมันล้ํามันๆเนี่ยผิดล่ะรู้ရှင်းล่ะปัญญาเยมู้ฤเจ้านี่อั้นอ้อนี่ปัญญาเยมู้บ่เจ้าเสียรู้เลยตุปัญญาเนี่ยตุว่าตุโยโย่ซะๆเสดนาต้องดันปะทั้นพี่တော့มาเสียหลุล่ะเลยดูเดียวบ่รู้เจ้านี่อ่ะมารู้ เจ้าไล่ตามมายารู้เป็นเซมอยู่กะเลปลุกตัวมาซูโลชินล่ะชินครับนี้มันล้ํามันลาลุล่ะนี้มันมันล้ํามันลาลุนี้มันมันล้ํามันลาลุนี้มันมันล้ํามันลาลุตุ้มเมมานักงานมาเนาะซาวดนี่ด้วยนี้มันมันล้ํามันมันผีชินนี่แหละเทวราไกลตาดิตะบงนี้สิครับตบบาล่ะครับพิสุบันก็ช้ําตาล่ะ อแท้แล้วจ้องเนี่ยอ้าวเลยมนันยิงกันอยุธมาเนี่ยနှိတ်กွတ်เนี่ยบ่าวซออ้าวกปั่นโบล่ะมาอแท้ไปโลยามาอูเอออ้าวกหลูเลยแล้วอิ่มมาเป็ดๆอองตูมาเป็ดหยาอูล่ะหลูยุบมาแท้ยุบมาได้ลั้นเซนนี่มิมิโกไรแล้วอิ่มม้าโหตั้วเดก็ปั่นวินญ์โกแล้วอิ่มม้าฤเวเสร็จแล้วอมวยไปดิเปลี่ยนได้ไม่เปลี่ยนได้อแท้เพชรก็เป็ดซี้โบเด နောက်ဆုံးဒေဝဒသွေးပွက်ပွက်အံပြီးတော့ဘာဖြစ်သွားလဲမြေမြိုပြီးတော့ဏိကုံးမချုပ်ပါဘူးလားသဘောပါသလားကျေရောကျေနဲ့သလားမြတ်စွာဘုရားကိုတတ်ဖို့ကြံခဲ့တယ်နောက်တန်ခါသင်းခွဲတဲ့အကြီးမားဆုံးသောပင်စာဏ္ဍိယကံဘုရားကိုသွေးစိမ့်တရားလုပ်တဲ့ကံပင်စာဏ္ဍိယကံနှစ်ထပ်ကွန်းတဲ့ဒေဝဒအခုဘယ်ရောက်သွားပြီရှင်းလား ပြစ်ဆုံးပံတော်သူချမ်းသာသလားသာသနာမှာရောဘာဖြစ်လို့နီမာလမ်းမာတွေတုံးသွားလို့ကျင်နက်ကလားဒါဖြင့်အခုဦးဇင်းတို့တော်ကောင်းတို့ကဒေဝရလမ်းလိုက်ကြမလားမြတ်စွာဘုရားရှင်ကိုရောမြတ်ကြီးလမ်းလိုက်မလားဒါဖြင့်ကိုဘဝကိုနီမန်လမ်းမန်ထိန်ကြောင်းတတ်ဖို့လိုအပ်မလိုအပ်အဲ့တော့ဘဝမှာနေတဲ့အခိုက်မှာ ลาบะตะกายะตีโลกมะชาไม่ผิดต่อชาနေจักดาเว้ยดาใบแม้มะตมะเรลั้นกะชายะมะลาตมะอาสีวะเนี่ยชาดาก็ปิสุบันชั้นตาเยนอกตะกะตันตยาอั่วยยิกขะอเกยฤดีบัวมาแม้เลดันโผเลดันไม่อยากได้ยินโดด้วยตันตยาสู่ราชื่อไม่ชื่อสรุปตันตยามาออกตั้นจะเด ยะคุบวะโลเวซ้านน่ะซ้าวนิยด้วยปู่เป็นเนี่ยได้บวชเจ้าจะเนี่ยได้บวชยันตุမျိုးงาบ้าโหอเมเรนซู้ใหญ่เนี่ยได้บวชผิดฉินล่ะไม่ผิดฉินยินดีบวชก็นี่เปลี่ยนสินท้าโลยะมะยะจีนะตะล่ะทานะศีลภาวนาเปลี่ยนเปาะ ဖြစ်လျာဘဝမှာမတောင်းမတမကြောင်းမကြခုနကအရှင်နူးယုတ်တာလို့လို့မရှိစကားနားဝမကြားရတဲ့ဘဝမျိုးကိုတီဆောက်ယူလို့ရနိုင်မရနိုင်ဂျေနတ်သလားအဲ့တော့စစ်မှန်တဲ့ဒါနတန်ရှင်းစင်ကြဲတဲ့ဒါနတွေလုပ်နေရင်ဒါနလုပ်ရင်စီးပွားရှာလို့မရဘူးလားစီးပွားရှာရင်ဒါနလုပ်လို့ရောဂျေနတ်သလားနောက်သီလကိုချင်းသီလငွေရဖို့အတွက် ငွေနဲ့သီလဘာဝတန်ဖို့ထားမလဲ။ဂျေနတ်သလား။သီလလုံခြုံပြီးတော့မှန်မှန်ကန်ကန်ရတဲ့ဥစ္စာနဲ့သီလပြက်ပြားပြီးတော့မှန်မှန်မကန်ကြီးပွားတဲ့ဥစ္စာဘယ်ဟာတန်ဖို့ထားမလဲ။ရှင်းသလား။လမ်းမှန်ကိုရွေးတတ်ဖို့လိုအပ်မလိုအပ်။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကချက်သားတို့တဲ့။
ไอ้นี่ตะเมนข้าวซองหางาพญาเว้ยเอ้องาพญาเนี่ยตารอ2ป้าผิดเดลักษณะตะเมนเม้งกะตาริบุตรกาลตะเมนเม้งกะเทวระอลองเออเทวระที่อคุบวะมาลั้นม้าโหต้งแก่ดาหมอบูตันเตยามาไล่บาผิดโหลั้นม้าโหต้งแก่ได้ด้วยบ่เป็ดซี้หยาวล่ะโหบ้มาတော့ตะเมนบัวတော့ตุปยิตะอกงเป็ดซี้ตัวเดอคุตุปยิตะกะอคุงาพญาเยตบิตาရှင်ตาริพุทธะทวาပြီးတော့ขอဆောင်แก่ได้ยะหัน900ฮะไอ้ไอ้เฉิงนูอ่ะกาลตะเมนเม้งเยนอกไล่ดิเบ้เด้ရှင်เนาะအခုရှင်သာရိပုတ္တရာအချိန်မီကဲတင်တဲ့အတွက်ဒီနောက်လိုက်900ကတော့လမ်းမှန်မမရဘူးလားမရပါဘူးသို့တော့ဒေဝရကတော့ဘာဖြစ်သွားပျက်စီးသွားဘာဖြစ်သွားလဲပျက်စီးသွားပြစ္ဆုတ်ပန်စီးပွားလဲပျက်စီးသွားတယ်တကယ်တော့ဒေဝရတင်ကန်းမှုပဲဖဲနဲ့သူ့ဟာသူမင်းကြီးမင်းသားအဖြစ်နဲ့ပဲနေရင်ရှင်ဘရင်စီးစိန်နေခံစားလို့မရဘူးလားမရပါဘူးရတယ်အခုတော့လောကီစီးစိန်ကသူခံစား권ရသလားမရပါဘူးလောကုတ္တရာဆိုတဲ့လောကုတ္တရာဓမ္မတွေရောသူရသွားသလားမရရင်လောကီလည်းရှုံးလောကုတ္တရာလည်းရှုံးကျင်းနေသလားအဲ့တော့အခုခင်ဗျားတို့ကျုပ်တို့ကလောကီစီးပွားလည်းရှာလို့ရနိုင်မရနိုင်ဒါလသီလဘာဝနာရှင်းနေနော်လောကုတ္တရာစီးပွားတက်တက်ဆိုရင်တော့သီလသမာဓိပညာပြန်ပြောသီလသမာဓိပညာကျင်းနေတယ်နော်အဲ့တော့ကိုကျင့်တရားဟာအရေးကြီးလားမကြီးဘူးလားအဲ့ဒီကိုကျင့်တရားနဲ့ကိုပညာနဲ့ကြည့်လဲဆန်းရှိတာခန္ဓာဘယ်နှပါခန္ဓာ၅ပါးသည်မြဲသောတရားလားမမြဲသောတရားလားကိုပိုင်သလားမပိုင်ဘူးလားဒါဖြင့်လက်ရှိခန္ဓာကြီးမှာကိုပိုင်တာပါရှိတော့ဘာမှမပိုင်ရင်ဒီခန္ဓာမှမပိုင်ရင်ဒီခန္ဓာရင်းပြီးရှာထားတဲ့ငွေကြေးဥစ္စာစီးစိမ်တွေရောဆွေမျိုးညာရကသာသမီမြင်းမြစ်တွေရောကဲဒါဖြင့်ကိုပတ်ဝန်းကျင်မှာကိုပိုင်တာပါရှိတော့အဲ့တော့ကိုတကယ်ရရှိမှာကတန်တရာမှာပါလာမှာကိုရဲ့သီလသမာဓိပညာရှင်းရသလားအဲ့တော့ခွန်အားရှိဖို့ဆိုတာဒါပဲနော်သီလသမာဓိပညာခွန်အားပြည့်စုံနေတဲ့ပုဂ္ဂိုလ်သည်ဒါနသီလဘာဝနာကိုအောင်အောင်မြင်မြင်လုပ်နိုင်မလုပ်နိုင်ဟောအဲ့ဒါကြောင့်ရိတ်ခါအပြည့်စုလို့ရသွားပြီရှင်းနေနော်သီလသမာဓိပညာမရှိတဲ့လူကရိတ်ခါကိုမှန်မှန်ကန်ကန်စုနိုင်တဲ့အစွမ်းကျင်းနက်ကလာဒါဖြင့်ခမရတို့ပါပါသာကိုးကွယ်တာဗုဒ္ဓသည်ဗုဒ္ဓသည်တို့ကတကူရှင်ကဲတင်ရှင်ဖန်ဆင်းရှင်ဖြစ်ကိုးကွယ်တာလားဗုဒ္ဓဘယ်လိုပုဂ္ဂိုလ်လမ်းပြတဲ့သူပြန်ပြောစမ်းဗုဒ္ဓကဘယ်လိုပုဂ္ဂိုလ်လဲဒါဖြင့်ဗုဒ္ဓပြတဲ့လမ်းကိုရှောက်ရင်အန္တရာယ်ကင်းနိုင်မကင်းနိုင်ချမ်းသာရနိုင်မရနိုင်ဗုဒ္ဓကိုဆန့်ကျင်တော့ဒေဝရဘာဖြစ်သွားလဲပျက်စီးမသွားဘူးလားချမ်းသာရလားဆင်းရဲရလားဒါဖြင့်တို့ဗုဒ္ဓလမ်းအတိုင်းရှောက်ဖို့လိုအပ်မလိုအပ်အဲ့တော့ဗုဒ္ဓလမ်းအတိုင်းဆိုရင်တန်တရားမှာရိတ်ခါဖူလုံခြင်းရင်အောက်တန်းမကျခြင်းရင်ဒါနာသီလဘာဝနာရှင်းသလားအဲ့ဒီမှာမှဘာဝနာမှာမှနှစ်ပိုင်းရှိတယ်သာသနာဘမှာဒါနသီလသမထဘာဝနာသာသနာတွင်းမှာကြတော့ဒါနသီလဝိပဿနာဘာဝနာဟောဘယ်လိုကွဲပါလဲသာသနာဘမှာဗါလဲဒါနသီလသမထဘာဝနာရှင်းတယ်နော်သာသနာတွင်းမှာကြတော့ဒါနသီလဝိပဿနာဟုတ်ပလားဟဲ့ဒါနသီလတော့လက်လွတ်လို့အဲ့ဒါရိတ်ခါဒါနသီလရိတ်ခါဒါနမျိုးစေ့ရှိတဲ့လူဟာဖြစ်လျာဘဝမှာတဝန်းတစ်ခါပင်ပန်းเสียရမလို့တော့အခုကိုဘဝတနတ်စာစောင့်နေရေးပူနေရတယ်ဆိုတာဒါနမျိုးစေ့မအောင်ခဲ့ကြလို့ရှင်းလားရှင်းပါဘူး Now စိုးတထိတ်ထိတ်နဲ့အနိုင်ကျင့်သူเนาะမင်းဘေးတခိုးဘေးတို့အမြဲကြောက်ပြီးမနေရဘူးလားမနေရပါဘူးဘာမပြည့်စုံလို့သီလမပြည့်စုံလို့အမလီဒါမှမတည့်သေးနေလို့တရားပွဲပြီးလို့မရသေးဘူးဟဲ့ဟင်အခုဘေးရန်အန္တရာယ်မျိုးစုံထိတ်ထိတ်လန့်လန့်မနေရဘူးလားမနေပါဘူးတို့မှသိရင်သိသလောက်ကြောက်เสียကောင်းတယ်ငလင်လုံးမှလည်းကြောက်ရနော်ဆူနာမီလာမှမုန်တိုင်းလာမှဟင်တို့တိုင်းပြည်ကဘာမှအယံသိမရှိတော့ဘာလာလာသိချင်းသိုးသိဖို့ပဲ
ไอ้ตัวอเมียนเจ้ามันได้เอาล่ะบามาปี้ส่งโลตีละมาปี้ส่งโลရှင်းလားအဲ့တော့စီးစိမ်ဥစ္စာမပြည့်စုံတာဘာကြောင့်ဒါနမပြည့်စုံလို့ပြန်ပြောအန္တရာယ်မကင်းဘေးမရှင်းတာကကိုယ်စိတ်နှပါမငြိမ်းချမ်းတာကဘာဝနာမပြည့်စုံခဲ့လို့ရှင်းသလားခုဒီဘဝမှာဒါနသီလဘာဝနာအလုံးစုံဖြည့်ဆည်းလို့ရနိုင်မရနိုင်ရနိုင်တော့တို့တွေကတမထဘာဝနာလောက်နဲ့ကျေနပ်နိုင်မလားဝိပဿနာဘာဝနာရောက်အောင်သွားမလားဝိပဿနာဆိုတာဘယ်ရောက်ကြောင်းတော့နိဗ္ဗာန်ရောက်ကြောင်းဗါတယ်အခုခင်ဗျားတို့တန်တရာခကြီးရဲ့လမ်းဆုံးကဘယ်မှာလဲအခုခင်ဗျားတို့ကအဆုံးမရှိတဲ့လမ်းရှောက်မလားအဆုံးရှိတဲ့လမ်းရှောက်ပန်းတိုင်မရှိတဲ့အလုပ်လုပ်မလားပန်းတိုင်ရှိတဲ့အလုပ်လုပ်မလားဒီဘဝငွေရဖို့ယာရုတက်ဖို့ဂုံရှိဖို့ဆိုပြီးတော့သီလသမာဓိပညာဖြည့်ဆည်းနေတဲ့လူတွေကပန်းတိုင်ရှိတဲ့လူတွေကမရှိတဲ့လူတွေပန်းတိုင်ပျောက်သွားတဲ့လူတွေပန်းတိုင်ရှိသူဟာကိုယ်ပန်းတိုင်ပျောက်အောင်လုပ်မလားပန်းတိုင်ရောက်အောင်လုပ်မလားကျင်းနာသလားသီလသမာဓိပညာကိုစွန့်လိုက်ရင်ပန်းနိုင်ရောက်မှာလားပန်းနိုင်ပြောင်းမှာလားကျင်းနာကဲလားဒါဖြင့်သီလသမာဓိပညာကိုအရင်တည်ပြီးတော့ဒါနသီလဘာဝနာပိုင်ပိုင်နိုင်နိုင်သာလုပ်နိုင်ကြရင်ဒီဘဝအတွက်လဲအနေငြိမ့်ပြီးတော့တန်တရားမှာလဲအသေးမအေးဘူးလားအေးပါဘူးအဲ့တော့ပြုံးသေးကြမလားမဲ့သေးသေးမလားလမ်းမလျှောက်ရင်တော့မဲ့သေးသေးရမယ်လမ်းမလျှောက်ရင်အဲ့တော့ဒေဗိုရာကြီးမိတွေငရဲမိကအဝိဇိကငရဲမိကအိုးဇေတဝန်ကျောင်းသားအထိတက်လာပြီးတော့ဒေဗိုရာကိုမြေမြူသွားတယ်။ဘာလုပ်မိလို့လဲ။လမ်းမရှောင်မိလို့။ဘာဖြစ်တယ်။ဂျင်းနဲ့သလား။ဒါပေမဲ့ဒေဗိုရာလိုမြေမြူတာမတွေ့ရပေမဲ့အဖက်ဘက်ကပျက်စီးနေကြတာတွေကလက်ရှိဘဝမှာမြင်နိုင်မမြင်နိုင်။အေးဒီတော့ဘသူတရားပြက်ပြက်ကိုမပြက်စီပဲလမ်းမှန်ရှောက်နိုင်အောင်ကြိုးစားကြဖို့သင်မသင်အဲ့တော့ဘဝကိုပြီးပြီးရောတိဆောက်ကြမလားအောင်မြင်တဲ့ဘဝဖြစ်အောင်တိဆောက်မလားအောင်မြင်ဘဝအဲ့ဒါဖြင့်ဘဝရဲ့အင်အားတွေကသီလသမာဓိပညာရိတ်ခါကဒါနသီလဘာဝနာဒီတိုင်းသာလမ်းမှန်ရှောက်ရင်လိုရာပန်းနိုင်ရောက်နိုင်မရောက်နိုင်မြတ်စွာဘုရားကဟောဒီလက္ခဏမိဂဇတ်ကိုအရင်တည်ပြီးတော့ချက်သားတို့တဲ့မင်းတို့ပြစ္ဆုတ်ပံဒေဝရကိုကြည့်ငါဖုရားရဲ့ဇတ်တော်တွေကလက္ခဏတမင်မင်းဟာငါဖုရားရဲ့အဆုံးအမအတိုင်းတသူမေမတိန်လိုက်နာပြီးတော့လမ်းမှန်နီးလမ်းမှန်ကိုမှန်မှန်ကန်ကန်ကြည့်သုံးတဲ့အတွက်အန္တရာယ်လဲကင်းတယ်ဘေးလဲရှင်းတယ်ဟုတ်ကဲ့လားအခုသာရိပုတ္တရာဒီငါဤစကားကိုနားထောင်တဲ့အတွက်ကောင်းစွာမိမိအကျိုးလဲဆောင်နိုင်မဆောင်နိုင်လောကအကျိုးလဲဒေဝရသည်ဖျားစကားကိုနားမထောင်နီလံမားတွေသုံးခဲ့တဲ့အတွက်မပြည့်စည်ဘူးလားအဲ့တော့အခုလဲကိုဘဝလေးကိုအချိန်မီအကျိုးရှိရှိပြုပြင်ရဖို့လိုအပ်မလိုအပ်အဲ့တော့မပိုင်တာမဆိုင်တာတွေအတွက်ဘဝကိုအပြည့်စည်ခံမလားပိုင်ဆိုင်တာကိုအရယူမလားဒါဖြင့်စီးစိန်ဟာကိုပိုင်သလားရာဓုဘွဲတစိတ်ကိုတကယ်အပိုင်ရမှာကဒါနာသီလဘာဝနာကျေနပ်သလားအဲ့ဒါကိုအင်အားဖြစ်တဲ့သီလတမာတိပညာခွန်အားတွေနဲ့ပိုင်ပိုင်နိုင်နိုင်ရယူသွားမယ်ဆိုရင်ဒီဘဝအမြတ်ရနိုင်မရနိုင်ကျေနပ်ပြီနော်အဲ့တော့အားလုံးအရှုံးပေါ်တဲ့လမ်းကသွားကြမလားအမြတ်ရအောင်လုပ်မလားအဲ့တော့အမြတ်တကအမြတ်ဆုံးကဝိပဿနာအလုံးဟုတ်ပြီနော်ဒါကတော့သာသနာ့ဘမှာရှိသလားရှိဘုရားပွင့်တဲ့သာသနာတွဲမှာရှိတော့ဝိပဿနာဆိုတာဘု து ကိုဘု து ကြည့်တရားဆိုတာဘယ်မှာရှိခန္ဓာမှာရှိတယ်ခန္ဓာအရှိတရားကယုတ်တရားနဲ့ယုတ်နာနှစ်ပါးသည်မြဲသောတရားလားမမြဲသောတရားလားမမြဲတဲ့တရားသည်ကိုပိုင်သလားမကိုမပိုင်ဘူးလားအဲ့ဒီမပိုင်တဲ့တရားသည်ချမ်းသာသလားဆင်းရဲသလားဒါဖြင့်ယုတ်နာခန္ဓာဘာသစ္စာသိတဲ့ဉာဏ်ကမေကသစ္စာလာရင်ဒီဘက်ကနီမာလမ်းမားတွေလာအောင်မလားမလာရင်သေတာကနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်ကဲ့အေးကဲဆိုသစ္စာလေးချက်တစ်ပြိုင်တည်းကိုင်းမှသာလေးရဲ့တန်တရာဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော့မပေါ့ဆသောသတိမလျှော့သောဇွဲလုံးလာဝရိယလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ဒီသာသနာနဲ့ကြုံတွေ့ကြိုက်ကလေးမှာ
Niman laman ne bawa mangu di sao nanya bazi lu sana biuye ne dinya dinya ne naja zu. Okay, sengah menilau wibadana bawana. Wamiya atau jaya, makamula. Aubi alau, no say do the bodu. Chibu zuane wibadana alau loya. Riyabu piyama. Demeling kui tain tain, do do tain tain, nidha the lo tain. Dodo kama mata, gama mata, lepwana pe she, lema te chen titam. Demeling kui tain tain, do do tain tain, nidha the lo tain. Dodo kama mata, gama mata, lepwana pe she, lema te chen titam. Riyabu si tain jain, melwale cha, nadi zo madriga. Lili phi bhi mamma shume, phi bhi mamma bjantho me, wawa shume, wawa thom me, si mabjantho ma zine, matu hi ma zine. Tadi kata apa? Tadi level apa sini? Bahwa tanda ya kiri dua hari dua. Kupain daka ea. Shibu lure. Yeka. Piso bolule. Tandaya yekha sura kuti bawa khamyaro yati mu. Sawani yedwe. Apepanga buben chaunja daunta niyami soyenda. Yekha mapu longenu. Sabo puya, wopo puya, nevo puya, tawo labo puya. Apepega buben jauja niyara dana yikari negelu. Sawa niye, lumu ye, nangan ye. Pe'e ye ma sima iyara. Era. Namate dana yikha mapye songkepu. Now, yandumyo ngābābe. Membe, dhakobe, yebe, mibe. Any meyyan andrere. Litai ma chau ya. Ngaliyan lo ma chau ya. Minzo minyati ne tui ma chau ya. Luzo lunyati ne tui ya. Era bale. Tila yikha mapu longe lo. Gandhu achubi di ngaru. Dajang uze nga phyashin ye taro daba ni ne. Toro gaunu ye bawa go achi mi. Ati peya au choza jen phyapare. Bawa dhkhu go tisau de niya ma.
Niman lamman mati sao na iya. Lengen jo si wari le piasi me. Tandaya yikha le piao so me. Dibawa kosa ni de bogori. Nau tandaya taun sa lo dao yama maho dao. Dibawa tasa ni de bogori. Pshaya bawa ma. Ku asa alu khaya de bawa. Ku khanda tasa khaya de bawa. Khanda ne piyambi chwe saya le me. Kulethe ya vidha asa tumya bhalo lukdwa dale. Dibawa pyugere achyong kan le me. Koshire sijay bhalo aleng khalaya rale. Ko pyugere mudha wada achyong kan le me. Yogido. Buddha diyado di ha. Tabawa niyama aman diyari pshite dwe. Diyado ma senji mishibu. Chwenjet sura mishibu. Techa madhava. Diyadi tatitam pakan zaneti sura. Gombo jine lare dhamma niyama. Tudho achyobo pire. Tudho achyobo pire. Turma bo makau jangge buye, ko pole thawase makau janduri nebe tu niyama bo. Dajau, perubah gadi turma te matane. Turma ko kosik peman siye awihe thayanto, malumbi zine. Yaswa bhiya pire lanse me. Makao mu re malau jane. Makao mu ha makao jo go da ya le me. Kao mu re go piso ao lo ja. Kao mu ayye makhaan be ne. Kao jo chanda mengala asura. Pero ka mama ya le me. Saiko pshu se ao ntha ja. Ko sai sinche yin sinche dalao e jane. Sai. Nau chu ye, nau chu dalau pu lau ne, sinye re. Nau, lokatangu tikhan ya ne. Doma mamien nain ne, atikka achuwe re ga, ya swa shi re. Kudore le shi dalau, akudore le shi re. Achuwe re ha, achi ne amya. Manamaya dalaza pini do. Asim pye jen shire, ma pye jen shire. Taya jen shire, ma taya jen shire. Labo a labo yato a yato nina patanta tukhan dukhan sure. Logarani bhave chyong chyong ko kho abala pshite. Tila tamari pyenya ma pyasine. Tila tamari pyenya e a shire luga logarangu alweriku. Antu piro cho loata naine. Tila tamari pinya ane ye. Logra ye atu thauma alu le khalaya dati. Dali madhava. Bawa ye kho asura tila tamari pinya. Yikha asura dana tila bhavana ve. Ero tila yikha neni ye. Yunyane achubiri la nema ve. Belu ajo be miu la la. Ko lanzin apyam makhane. Ko kho a apyam makhane. Yogi do. Toro gao no dwe diba waha. Akao so. Bawa go piyan sen nai ne. Tu jare bawa ji go ya thara lo mapa. Ni man lan man ni. Aloyaku ya ni le achema lupi ni la. Dite kau ne achema shimu. Dite kau ne bawa mashimu. Loki kama gau ni ne bawa gu matain lai ne. Mashin lai ne. Kama gau sura anitara mahopu. Turutama dhare gau mashilu.
ကိုယ်တိလသမารိပညာမပြည့်ရင်ဘာမှဆုတ်ယုတ်သွားเสียမှာရှိဘူးသူတို့သတ်မှတ်ထားတဲ့ဘွယ်ဒုက္ခုံဒုတွေမရှိလို့ကိုယ်တိလသမารိပညာမပြည့်ရင်ဘာမှယုတ်ယော့သွားเสียမှာရှိဘူးအဲ့ဒီလောကသားတွေသတ်မှတ်ထားတဲ့စံတုံးထဲမှာဘဝကိုနှင်းမောမသွားကြစေနဲ့ အကောင်းဆုံးအမောမြတ်ဆုံးအစင်ကျေဆုံးတိဆောင်နိုင်အောင်တိလသမารိပညာခွန်အားတွေနဲ့မာမမမယက်တိလိုက်ကြစမ်းပါအဲ့ဒါဘဝရဲ့အနှစ်သာရဘဝရဲ့အရသာဘဝရဲ့တန်ဖိုးတန်ဖိုးတိသူမှတန်ဖိုးရှိတယ်ဂျေစုတိမှဂျေစုရှိတယ်အနှစ်ရှိတဲ့ဘဝနဲ့အနှစ်မရှိတဲ့အရာ မလဲလိုက်နဲ့တကယ်တော့ဒုဒကာရမတွေဒီဘဝဟာတည်တည်ပြောရင်ကျွတ်တန်းဝင်မဲ့ဘဝနိဗ္ဗာန်ရမဲ့ဘဝပါရမီပြည့်နေပြီသားပုဂ္ဂိုလ်တွေကိုအကြောင်းကိုသိပါအလွဲသုံးစားအခြေမကုန်စေနဲ့တာယေသမီးရေစီဝါရေကြီးဦးစားပေးပြီမနေချနဲ့ ကိုယ်ဘဝရဲ့အရင်အနည်းတွေကိုခိုင်မအောင်လို့တန်တရာရဲ့ရိခါတွေကိုပြည့်စုံအောင်ဖြည့်ဒါနသီလဘာဝနာတွေပြည့်သွားရင်နောက်ဆုံးနိဗ္ဗာန်ဆိုတဲ့ပန်းတိုင်ကိုအလွယ်တကူလှမ်းဝင်သွားမှာပဲနိဗ္ဗာန်ဆိုတဲ့ဒဂွန်ကြီးကိုအလွယ်တကူဆုတ်ခူးနိုင်မှာပဲရိခါရှိတယ်အင်အားရှိတယ် ပန်းတိုင်ရောက်မှာပေါ့ရိခာမရှိအင်အားမရှိပန်းတိုင်နဲ့အလံဝေးနေအောင်မှာပေါ့တို့ဘဝရဲ့အနှစ်သာရဟာဘာလဲပန်းတိုင်ပါလေမှန်ကန်စွာရွေးချယ်တတ်ပါစေတတိလက်မလွတ်ပါစေ